Halo, ပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ရှမ်းစီအားလီဆရာငယ်ရဲ့2023ခုနှစ်စက်တလပိုင်းနိုဝင်ဘာလအတွက်တလတာအထူးဩဇာညီကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဒီဩဇာညီကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကိုစက်ကွေးမနီယာလေးဆိုရင်စက်ကွေးနေပြီးအားပေးသွားကြပါအောင
ဒါပြင်မိတ်ဆွေတို့ဟာဒီလအတွင်းမှာအဲအရာရာဒီလအတွင်းမှာအစပိုင်းမှာစိတ်မောလူမောဖြစ်ရတာမျိုးလေးတွေဖြစ်ရတတ်တယ်ဒါကြောင့်နည်းနည်းလေးဒါသမီးမိတ်ဆွေများနှလုံးနဲ့ဆက်သုံးခုနဲ့အောက်ဆိုင်နိုဝင်ဘာလတလဆာဆက်လာပိုင်းတွင်မှာမိတ်ဆွေတို့အနေနဲ့အောင်မြင်မှုတွေအဆင်ပြေမှုတွေကိုရည်မှန်းချက်ရည်ရွယ်ချက်တစ်ခုကိုအောင်မြင်ခြင်းနဲ့ဆိုတဲ့စိတ်တွေတစ်ခုတရားတွေတိတ်ချဖ
ကျွန်တော်တို့ကအမျိုးသမီးတွေပေါ့သူတပင်အသက်ပြောရပြင်အမျိုးသမီးတွေဆိုအသွေးသားနဲ့ပတ်သက်လို့ပို့ပြီးခရူးစားတတိထားတင်ပါတယ်အလုတ်ကိုင်နဲ့ပတ်သက်လာလို့ရှိရင်လုပ်ငန်းအသစ်စတာမျိုးဒီရက်ဟာလားဟိုစက်တလပိုင်းမှာလုပ်ငန်းအသစ်စတာမျိုးအာမခံတာမျိုးเนาะဟိုစာချုပ်စာတန်းကိစ္စမျိုးတွေနဲ့ပတ်သက်လာတဲ့အခါဆက်လူလောက်တာမျိုးလေးတွေကိုအတန်းနိုင်ဆုံးမိတ်ဆွေတို့ဒီရက်လာအတွင်းမှာ
ကျွန်တော်တို့ရဲ့ဒီကာလမှာရာထူးလုပ်ငန်းကိုင်ငန်းလုပ်နေတဲ့မိတ်ဆွေတွေဒီရာထူးကနေထွက်ပြီးငါကတော့အလုပ်ကိုစတင်လှုပ်ဆောင်မယ်ဆိုတဲ့မိတ်ဆွေတွေဒီကာလဟာဒီလဟာအနှဲငယ်အားဖြင့်ကံအားဖြင့်အနှဲငယ်ညတာပါတယ်တို့ရတွင်အစိုးရဝန်ထမ်းတွေရုံးပိုင်းဆိုင်ရာတွေအရာထူးအခြေခံလှုပ်ဆောင်လို့တဲ့မိတ်ဆွေတွေဒီကာလမှာရာထူးလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးရာထူးတိုးနိ
ကျွန်တော်တို့ကအစင်မပြေအခက်အခဲဖြစ်နေတဲ့မိတ်ဆွေတွေဒီကာလမှာထူးထူးခြားခြားအစင်လေးလာမယ်ဒါကြောင့်နိုင်ငံခြားခရီးသွားတွေเนาะဟိုပတ်စပို့ဗီဇာလုပ်ငန်းတွေနဲ့ပတ်သက်လာရင်ရှေ့ကိုဆောင်ရွက်လုပ်ဆောင်ပေးဖို့လိုအပ်ပါတယ်ထို့အပြင်ဟောပြည်တွင်းပြည်ပခရီးသွားလုပ်ငန်းတွေတနေမပြောင်းသူကောင်းမဖြစ်ဆိုတဲ့အတိုင်းပဲဟုတ်လားတနေမပြောင်းသူကောင်းမဖြစ်ဆိုတဲ့အတိုင်းပဲเนาะဟ
ဟုတ်အတူတပြင်ရာထူးလုပ်ငန်းကိုင်ရင်လုံငန်းရရှိရေးမှာဆိုရင်တော့မေတ္တာရေးစမ်းအရှိရေးစမ်အင်မတန်အားတာကောင်းမွန်နေတော့ကာလဖြစ်တယ်ဒါကြောင့်မလို့အရှိရေးနဲ့ပတ်သက်လာတဲ့အခါမှာဟိုစုပ်ဘယ်လိုပြောမလဲစုပ်ကောလက်ကောဝင်တတ်တယ်မထင်မှတ်ဖြစ်နေအိမ်ဆောင်ကြတာမျိုးတွေဖြစ်ရတတ်တယ်တိုးတော့မိမိအနေနဲ့ဒါလေးကိုတနေ့နေ့တော်တော်မိမိဆွေတွေဟောဟိုဂယူဆိုင်တတိထားစင်ကျင်ပေါ
ตะบุลีล้วนเปียวสุขันตะเดฮอไอ้หนองยีเนี่ยปะตะลาเนี่ยคามามิมิยะไอ้หนองบัดจอกครับงวยจี้จองแทบปูมิมิโดยะยงจีมุตันเลยอ่ะหออิติอิสันนายดอเตียวเนี่ยเดียวตันเลยอ่ะเมียลงนี่จองปยัตตนาชูปอยะตับบาดิโลกาลามิวมาเมษวยโหลหอญาไอ้ญาณีดิเนวิกสุญญูตาจินดิสนะโหลสัตตุกฤษดาดิอามหังกฤษดาดิโหลตั้วลงได้เตชาเดไอ้สายยาตะเดอะทั่วอายุสายสินญิเปยะโหลอัปปาจองเสียกาถ้าลาวตริเปยเปียวจาโหลบาดิอะตุทะเพียงปัญญาเองเนี่ยปัตตะลายเนาะมิมิตินอยู่เลลาตะลาวตะเมียงเมสัตตามิวดิဖြစ်တယ်ปัญญาเองเนี่ยปัตตะลายมิมิบวชเยอะ
အကောင်းဆုံးမိမိကို
အခြေအတွေးအစဉ်အတန်းတစ်ခုကိုမြင့်တင်ပေးမယ်ပညာရပ်တွေကိုသင်ကြားရတတ်ပါတယ်ထို့တူပဲမိတ်ဆွေတို့ဒီကတနင်္လာနေ့တာသမီးမိတ်ဆွေတို့ဒီကအတွင်းမှာဆိုရင်ငွေကြေးကန်အမှန်တရားအားကောင်းပါတယ်ငွေကြေးနဲ့ပတ်သက်လာရင်အရာရာကိုဟောဟိုဘယ်လိုပြောမလဲအခုငွေအထောက်ခံရတတ်တယ်သာသမီးကိစ္စခရီးသွားကိစ္စလုပ်ငန်းကိစ္စအရာလုံးလုပ်ငန်းကိစ္စတွေကြောင်းအကျိုးပေးတတ်ဟိုရရှိတတ်ပါတယ်ငွေက
ตัวเปลี่ยนมาเทมาเพ่พยาบุคคลีดิมิมิเยฮล่ะโหโหบ่รู้เปียมเลยมิมิตั้วหลู่ดอกขยีမျိုးมิมิยีมันดอกขยีမျိုးดิมิมินกูก็หยอกคู่ตั้วผู้จินดิดอกเดต้ากูขยีตั้วล่ะမျိုးดิจองว่าနိုင်ดิลูမျိုးชาไตนะบ่อโจเปตับบ่าดิชุยดิဝင်ตัดแต่เปียงกูชุยดิอย่างเวดิอะละกုံดิอะเมียฮะเนี่ยปัดตัดตาดิอโพเอซีอะเตียนอโพเอสุพั่วเนี่ยปัดตัดตาดิอโจเปอาตากาวหมูปิ๊ดอ๋อနိုင်ငံခြားခยีตั้วပတ်စ်ဖို့ဗီဇာလုပ
ပြောခဲ့တဲ့အတိုင်းနဲ့တနည်းလို့လေးတာမိတ်ဆွေတွေဟာဘာကိုလုပ်လို့ဒီလရဲ့လုပ်ငန်းတစ်ခုကိုစတင်လို့အဆမှာအခက်အခဲလေးတွေနည်းနည်းလေးစိတ်ပန်းစရာလေးတွေထင်းတော်စရာလေးတွေကြုံတတ်တော်ညာလေးအဆုံးတမှာတော့အစင်လေးအောင်မြင်သွားမှာအတေချာပဲဖြစ်တဲ့အတွက်ဟုတ်အဆမှာညာတိုင်းအဆုံးဟိုစိတ်ချမကြပဲရေယုံကိုလှုပ်ဆောင်မှုလိုအကြောင်းစရာကထားတော့အကြံပေးပြောကြလို့လေဆွေမျိုးသားချင်းဒုက္ခပိတတ်တ
ကျွန်တော်ကအလင်းစလို့ဝုံတိုင်းဆုံးဖြတ်တာမိတ်ဆွေတို့ရဲ့အမားကိုပို့ပြီးတော့မှအောင်အားပြုစေတဲ့အတွက်ရူဆိုင်စင်နေပေးဖို့လိုအပ်ပါတယ်အထူးသဖြင့်ဆိုင်ကဲကဖုံးဆက်ပစ္စည်းတွေပျောက်တတ်ပါတယ်တမိုးရှိတဲ့မိမိရဲ့ပစ္စည်းတွေပျောက်တတ်တာမျိုးတခိုးခိုးတာမျိုးအမားတာမျိုးလေးတွေကိုတော့ရူဆိုင်စင်နေပေးဖို့လိုအပ်ပါတယ်ဟုတ်အထူးသဖြင့်မိမိအနေနဲ့ဒီရက်လာအတွင်းမှာအကျိုးပေးအ
ထို့အတူပဲအချိုးပြည့်တဲ့ကဏ္ဍအခရာတွေအနေနဲ့ဆိုရင်တော့ခဲရောင်အနီရောင်အဝါရောင်တွေဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်နိုင်တယ်ထို့အတူပဲမိတ်ဆွေတို့ဒီလအတွင်းမှာဆိုလို့ရှိရင်တော့ဆရာတို့အထူးသဖြင့်တနင်္လာသာသမီသို့မဟုတ်ဗုဒ္ဓဘုသာသမီတွေရဲ့အကူအညီအကြံစီလေးတွေယူပြီးဥဆောင်ဦးစီးလောက်ခိုင်းရင်အချိုးပြည့်နိုင်ပါတယ်ခင်ဗျာငကူကအဆက်အသွယ်ပြတ်နေတော့အိမ်ငောင်ဘတ်တွေရဲ့နဂုကအဆက်အသွယ်မရသူတွေအိမ်ငောင်ကြီးမှာဝေးကွာနေသူတွေအနေနဲ့ကတော့အိမ်ငောင်ဘက်ရဲ့အနှဲငယ်သောစိတ်ဒုက္ခပေးခြင်းလေးတွေကြုံရတတ်ကြောင်းဆရာကထပ်လောက်ပြောကြလို့ပါတယ်။ဒါအပြင်ဒီလအတွင်းမှာအစိမ်းရောင်ထို့တူအညိုရောင်တွေကိုတတိထားဆင်ခြင်းဝစ်စင်တုံးဆွဲပေးပါ။ထို့တူပဲမိတ်ဆွေတို့ဒီရလာအတွင်းမှာတနင်္ဂနွေတနင်္ဂနွေချင်းတွဲလောက်တာမျိုးလေးတွေအင်မတန်ညံ့ပါတယ်။ထို့အပြင်တောက်ကြတာသပိတွေနဲ့တွဲဖက်လောက်တာမျိုးလေးတွေညံ့ပါတယ်။တနင်္ဂနွေတာသမီးမိတ်ဆွေများဒီရလာအတွင်းမှာအချိုးပေးအားတာစီတော့ကဏ္ဍအခရာတွေအနေနဲ့ဆိုရင်တော့နှစ်ကဏ္ဍငါးကဏ္ဍကိုကဏ္ဍဟာမိတ်ဆွေတို့ရဲ့ကံကိုအားတာကောင်းမွန်စေပြီးအရှိစုစုအယက်သို့မဟုတ်တောင်းပန်စုစုအယက်ဟာမိတ်ဆွေရဲ့ကံကိုကောင်းစေမဲ့အရာမိမိရဲ့ကံကိုအခွင့်အလမ်းကိုကောင်းစေတဲ့အခွင့်အလမ်းတွေပေးဖို့စောင့်ကြိုနေတော့အယက်မျိုးတွေဖြစ်ပါတယ်တို့ရတွင်အထူးသဖြင့်ဒီရလာအတော်အတွင်းမှာဆိုရင်အရာရာဝုံတိုင်းဆုံးဖြတ်တာမျိုးခန္ဓာကိုခွန်အားကိုယဉ်ပြီးအသုံးချတဲ့ဆုံးဖြတ်ချက်မျိုးတွေဝုံတိုင်းဆိုပြီးတော့ခြေပါလက်ပါခြေမြန်လက်မြန်လှုပ်ဆောင်နေတဲ့အရာတွေတော့အတူပြုဆိုင်ဆင်ကျင်ပေးလိုပါတယ်ဆက်တူလုပ်ငန်းတွေစိတ်ဆက်လုပ်ငန်းတွေပေါင်းဆက်လုပ်ငန်းတွေအစုရှယ်ယာနဲ့ပတ်သက်တာတွေအင်္ဂါနံတွေဖြစ်တဲ့စံစီစိတ်ဆက်စားတော့ကုန်ဆက်ပစ္စည်းလုပ်ငန်းတွေနည်းနည်းလေးထင်ကုန်တတ်ပါတယ်လုပ်ငန်းကိုင်ငံ့ရာထူးမနာလိုလို့စုံတိုက်ဓာတ်တိုက်နှက်တိုက်အတိုက်ခိုင်လေးတွေတော့ကြုံရတတ်ကြောင်းနဲ့ဒါလေးတွေတော့တတိထားဆင်ကြောင်းလိုအပ်ကြောင်းဆရာကထပ်လောင်းပြောကြလိုပါတယ်အရေးကြီးတဲ့လုပ်ငန်းတွေလိုရာမှုကိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြာရင်မိမိအနေနဲ့မိမိရဲ့လုပ်ငန်းလိုရာကိုမပြုမီမှာမြက်စွာဘုရားမင်းစွာဘုရားမှာပေါက်ပေါက်လေးလက်တဆုပ်ခံကိုလူပြီးလိုရာဖို့ပြုမှုဆောင်ရွက်ရင်မိတ်ဆွေတို့ရဲ့ကံကိုအားသာကောင်းမွန်စေပြီးတော့ဒီရလာအတော်အတွင်းမှာဆိုလို့ရှိရင်ဟိုတနင်္ဂနွေသာသမီမိတ်ဆွေတွေအတိတ်ထံပြုလို့တပါဆိုရင်အရဟံပုဗ္ဗောဆိုတော့ပတိကိုဟောဟိုဘယ်လိုပြောမလဲမိမိနိုင်တလားတော့မဟုတ်ပတိကို17ရက်တော့မဟုတ်73ရက်အတိတ်ထံဝင်တာမျိုးဟာကံကောင်းအားသာထောက်ကူဖြစ်စေပါလိမ့်မယ်တို့တော့ဟိုဒီရလာအတော်အတွင်းမှာဟောကြာရဲ့မိတ်ဆွေမိပါတယ်ဟိုဆရာကရရငွေကြီးကံကောင်းစီပြီးအဆဆရရအစင်ပြီးအောင်မြင်စီရတို့ရရမပြီးမိမှာဆံကနားမှာပြီးနေမိချင်ရင်ဖုန်ကို39293416ဝတ်အန် Telegram မှာမေးလို့ရပါတယ် Viber နံပါတ်က6883411မှာဒီခါလေးကြာရင်က span တိပြီးတော့စာပြန်မရတာဖြစ်တယ်လို့เนาะဖုန်ကို39293416ဝတ်အန် Telegram မှာတော့အဲပါအရှင်ပြီးရှိပါတယ်ဆိုတဲ့အကြောင်းနဲ့ပြောရင်းနဲ့မိမိရဲ့ရောင်းကုန်တွေဝယ်ကုန်တွေရောင်းထွက်ဝယ်ထွက်ဟာမင်္ဂလာနန္ဒကိမှာဆရာတယ်ပြအမေဒီကအထင်တယ်နော်ဟိုမိတ်ဆွေတွေရရောင်းကုန်တွေဝယ်ကုန်တွေအယောင်းတွယ်အယောင်းထက်စီဖို့အတက်မိမိရကုန်ပစ္စည်းတွေကိုနှင်းစီပန်းအဖြူရောင်းနှင်းစီပန်းဟာလားအဖြူရောင်းနှင်းစီပန်းလေးနဲ့ထိတွေ့ရိုက်ပုတ်ပြီးတော့ရောင်းမှာဒါဆိုရင်မိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေထွက်လို့ကခက်မြန်မြန်ရောင်းထွက်အပွဲထွက်သွားပါလိမ့်မယ်အကျိုးပေးအားသာစီတော့အဆက်ဆက်ရရအစဉ်ပြေပြီးတော့ငွေကြီးကံကောင်းစေရင်ပြုလုပ်ရမယ်ရေရာအနေနဲ့ဆိုရင်တော့
ပါမမခတ်လာပါဘူးဆရာပေါ်ပြပေးမယ်ရေးရလေးကတော့ငွေကြီးအဆက်ဆက်ရဲ့ကန်စတာခေါင်းစီရံအတွက်မိတ်ဆွေတို့အနေနဲ့เนาะဒါကပါလို့ရမလဲဆိုတော့မိမိအနေနဲ့မိမိရဲ့ဟိုလာအတာအိုးလေးတအိုးထဲမှာတီးအဖြူမိမိရဲ့အတာအစီကိုစိတ်ထဲပါဥပမာမိမိရဲ့အတာ30ဆိုတီးတေးလေးတွေအခု30ထဲပါမိမိရဲ့အတာ20ဆိုတီးအဖြူရောင်တေးလေးတွေအခု20ထဲပါအဖြူရောင်လေးတွေပါเนาะ20ထဲပြီးတော့မိမိအနေနဲ့တင့်တော်တယ
kan kau lama lagi. Pada saat buku sendiri aku ni ku yasih dapat ni. Tiga sahlo kau mari. Tiga sampai bulan siaga, acam bi, lujang siaga biar ini. Ku caj tu kan tu biar caj yang biar lumia ular. So, sampai lo bawa ni. So, hobi. Dah solusi yang siapa yang mesui tenang ni datang milih alu. Asal saya ya, awam ni simpi jauh hasil jauh siaga ni dapat sudah ini. Okay, tenang lah datang milih le, jauh lah. Tenang lah datang milih bahan siapa siapa jauh. Tenang lah datang milih mesui ni. Di kalah ha, mesui tu ha, siapa tu ni dah ni tak. Gaya kau mau ada sih lo, lapir deh tuan. Ayah aku, gua, mimi jual saya, jual dalam ya, yuk awam yang bikin dia yang tahu bangku. Ya sih sih main lapir balik. Dah jauh, ni lah dalam mimi sih dia kalah ha. Mimi lo ni ni, aku yang ye, aku yang lah, naji bolah balik ni. Dia aku yang ye, aku yang naji mama. Lagu ini caca, atau cah video. Ye ye wong wong, sang ya, lo sang bibu, lo baca siapa kat dalam, biar cah, lo balik. Dan ni lah dalam mimi sih yang, mimi sih lo ya sejema, lo ngah apa yang le. Alok kan, abang leli di, jom sejama mian leli dek. Lepas mimi ya alok he masuk luce. Longan he pada lu asem api atai kai leli siapa kan? Lepas galama, dan macam siam sura kami urut jani. Dah mian le, mau binyak sura atai binyak kita dua. Mimi hal lepas asem api bula, asem bina ini kan dek. Mimi sih bu, yau si lalim dek. Bukan long dek. Todu eh, longan kai ngan he pada lu alok he masuk asem api atai kai leli. Jom hari, akeh ku kuat lo ya tane, asem api usoin. Dah, tu dah bawa makau ni, atai kai, atai binya, logi binya jadi ni. Biasa atai kai thare lo, mayu, ya me, kalap je dek doan. Dalih ni bulo, kayu size senjeng, bihun lo ada wo. Atuh tu bih, longan tu, yaru tu, alo kai tu do, mesu ni dek wo tu. Abang tu mesu ni dek wo, kayu size senjeng bihun lo apa le? Jema ini pada lari kama. Tening lah tarmi mesu ni dia lah aduan mah. Miasi ayong jauh ni betul doa yang ini. Kau muda mew, kau kaya mew, asasi mew, adui lama mew, biasa deh. Dah jauh, dan yang lain ada mew mesui deh. Adui lama ribane, cedu sahnya, lo sahnya, ada kau muda, asyik naik mana. No, tu tapi adui londa barai, no adui londa deh. Amiasi adui ini, amari amiasi barat deh adua. No, amiasi adui lama mew dah, kugurai, adui malam mana, lepui caca, lo sahbiu, lo apa deh. Lepas mah, dia lah adua dua masuk sih. Tu tapi dan yang lain ada mew mesui mew, mewijikan ni betul ini. Emana ada barai. Lelaki mah, gue piye nak tu aduh lulu, akak piye macam si piye lebiu, acau mimi ni, gue jekan kau mumi lah dapat ni. Tuh dua, alungan kisah, alung dek kisah, kau bayar alungan tu se, luka ya. Ada kau mudo, lapir dia dua, ayah aku cedu sambil lu sambil bu, lu apa ni? Tuh dua, lu sambil ni mesuji, yaru alungan kau ingat, tu dah naik mari, yaru piang le, piang cuit, tu dah bi, di dah tersenyum tu aku ini ini, boleh dah tu kau lapir bari. Cui wenda bari. Todo alaqom bisi alaqom baji babu benda benda sains jam tujuh sah anu biasa tapi asal ciri ayam itu debu cedu sahaja yang tembojen he dua dasi ni yasi zinai mare naguga tatami maya dule tatami yasi dapare todo benda tatami alaqom naguga maya le mesui maya tatami yasi dapiro nagu ata kau mubiro tatami downam yule naguga tatami maya lo sen ni ni le mesui ni mimi lo takoji do payah sedi dema kueh di bare tobi lo tatami down lo jawa jang siaga thalau tadi be siapa ajar belu dek boh? Tidak ada mah. Tapi nak tahu mimi suami ha? Atuh tapi apa pun dia mimi suami luyo kayu saya pa. Siapa yang show lari? Siapa orang jenis show bidao? Apa pun dia mimi suami kayu saya pa. Mimi suami apa pun dia sedoka biar dapari luyo malu bahane. Todo ini ye kaisa. Mida su kaisa. Amu kaisa. Amu kaisa ni ulo. Ata nai su kauwe mabala kau su pi biro niamane. Tapi apa yang biro aye? Mida su ni pada biro atuh ilu mana mew? Mimi ni ni, ini ye kisah ni mah. Kuku ni nanya tanya dah tahu, ini balai kamera kuku boleh bi, pungcat tadi ada. Ini ye kisah, mida suri kisah ni pada lada kamera. Kayu size ni jemibu, luar jauh ni. Apo esy, ada apo esuk ni pada damu, pada ye apo esy ni pada ye. Mimi ni ni, uzi uzang luka dalam kau mene. Mimi ye, nak buka pih mida kisah ni, gua jiwe caci si ni, tak kay. Jansi, ane cakap ni, buat hot tak deh, lap je deh aduan. Mesu ya bang tinggi ni, gua mimi ni ni, mimi pih luar ni jalan. Nukar ni, kau biar time ni, lu sah nari ha. Loma ane cia pihatu ada pa ni, dah jom lo, mimi ni ni kusai yang lo tu boleh tahu video, jenama mimi ya ane cia dia bu, punya ha timing ya, macam mana, pihlu dia kisah dia bu, jenama
khuyên hà bì bìo ra ta tù tù tê tê nè phì ao lâu sao mà ta ao nhìn mê là phì bà này thô tù bè bác sàn bì xì bìo đà bà này à bao nhiên mê xuê lưu yông à tù bì yu xài bà thà bì mà chè mà này đá gà bà lê xù lò yên ho khay yô yên lô sà bì xì lô mao nhìn nè gà mà bù bù ràng tà đi thà mao nhìn mê yu xài bì vô lù á bà này mà thê mà bè hà là mà thê mà bè nè ဟိုဘယ်လိုပြောမလဲအပြောပါးတွေမိတ်ဆွေဟောင်းနေမိတ်ဆွေတက်တယ်ဘုရင်လည်းတဲပြောရရင်တော့ဒီကာလဟာအပေါင်းတဲ့လိုင်းမကောင်းစရာလဲဆရာလည်းမတတ်နိုင်ဘူးဆရာလည်းဟိုဒီကာလဟာမိတ်ဆွေအပေါင်းတဲ့နဲ့ပတ်သက်လို့အပြောပါးလောင်းကစားနဲ့ပတ်သက်လို့လုံးဝကိုအတူပြုဆိုင်တဲ့အခက်မသိရင်ကိုယ့်ဘဝရဲ့ဟိုတက်လန်းနေကိုပါဖြတ်စည်းသွားတတ်တဲ့အတွက်အလောင်းကစားအပြောပါးနဲ့ပတ်သက်လာရင်အတူပြုဆ
visa ne phusa ba ain naw ba phi ywe she song phya tai me ni naw sait sa lat tat mingala lou lo ya ma ne tha law jin ya pi ba me phusa la sit lo ya ma ne sia shi ma sia ho mingala saung mu yet de ba de la ywe de kha wit song ni ma ywe pi la de da lo ywe ya ywe aw lo ne naw a lo taung ji ma lai kaung ne de ဟုတ်ကဲ့ပါဆရာမောင်ကြီးကလိုင်မကောင်းတဲ့အရာမှနေလို့ထင်တယ်လိုင်မကောင်းဆရာရဲ့ကဲဆိုတော့ဒါလေးတွေဘယ်ယူဆိုင်ဆင်ကြပေးပါပြီးတော့အချိန်ရင်းနဲ့ပတ်သက်လာရင်တော့အိမ်အောင်ပြုစိစက်လက်ထပ်မင်္ဂလာပြုတာမျိုးလေးတွေကအစဟောဝါကျွပြီးဆိုတော့နော်အသက်40မဖြစ်အောင်အသက်40မဖြစ်အောင်ဟိုအိမ်အောင်ပြုလို့ရပါပြီဆိုတဲ့အကြောင်းဆရာကထပ်လောင်းပြောကြားလိုပါတယ်ကြည့်ရတာဆက်တငယ်ငယ်ကြီးတယ်နာနာလိုင်းနဲ့မကောင်းဘူး MC မစ္စက်ဂိမ်းမင်းမကဲအရှုပ်ကကောင်းကြရအားလုံးအားလုံးမကောင်းတာလားကောင်းတဲ့ဘွယ်နဲ့မကောင်းတဲ့ဘွယ်မှန်တော့မှာဆိုတော့ကောင်းပြီအရှုပ်တဲ့ပြင်ဒီကာလမှာဗဇက်ကဖရားလက်ကကာယဖြစ်တတ်တဲ့အတွက်ဟောဘာသာရေးဆိုင်ရာမှာနော်ဗစိတ်ဟိုစိတ်ဗဇက်ကသာဖရားဖြစ်ပြီးစိတ်ကလက်ကဖရားကြောင်းဆောင်ချင်းပြောက်တဲ့မိတ်ဆွေများမေတ္တာတုံတဏှိကို72ခေါက်တိတိနဲ့15ရက်တိတိအတိတ်ကံဝင်ပြီးပါမိတ်ဆွေရကံကိုတိုးတက်ပြောင်းလဲနိုင်ပါတယ်ရာထူးလုပ်ငန်းကိုင်ငန်းတိုးတက်နိုင်ပါတယ်အလုပ်တွေတိုးချဲ့လှုပ်ဆောင်မှုကောင်းပါတယ်အပြောင်းအရွှေ့အလေးတွေခြေတိုးဆောင်ရွက်လှုပ်ဆောင်ရွက်ကောင်းပါတယ်ပတ်စပို့ဗီဇာလုပ်ငန်းခရီးသွားလုပ်ငန်းဟာလားခရီးသွားလုပ်ငန်းအထည်အလိတ်တိတိပနအွန်လိုင်းဆိုရှယ်မီဒီယာနဲ့ပတ်သက်တာတွေအကျိုးပေးပါတယ်ထို့အတူတာသမီရရှိတတ်ပါတယ်တာသမီးတွေရဲ့အကျိုးပေးအသာကံကောင်းမှုတွေရရှိနိုင်ပါတယ်အတတ်နိုင်ဆုံးစင်ကြရမှာကတော့အမွေကိစ္စတွေအမှုကိစ္စတွေနော်အဖွဲ့အစည်းအသင်းဖွဲ့နဲ့ပတ်သက်တဲ့ကိစ္စတွေကိုမဖြစ်လို့တဲ့အရာတွေကိုနှုတ်ကနေဖွင့်ပြောတာမျိုးလေးတွေမဖြစ်လာသေးခင်မှာဖွင့်ပြောတိုင်မြင်ဟိုကျင်းဝါတာမျိုးလေးတွေညံ့ပါတယ်အရာရာကိုအတွေးမလွန်ပါနဲ့အတွေးလွန်နေတာမျိုးတာဝုံငနဲ့စိတ်ထဲမှာဟိုဒါဟိုဆုံးဖြတ်ဝုံငနဲ့ဆုံးဖြတ်ပြီးတိုင်းနေတာထားလုပ်လိုက်ဒါဆိုအဆင်ပြေအောင်ပြတိုးတက်နိုင်ပါတယ်ဒါအပြင်နောက်တစ်ခုအနေနဲ့ဟဲ့ဟုတ်ကပါဆရာကျေးဇူးတင်ပါတယ်မင်းဒီနဲ့လိုင်းကောင်းပါနေတယ်နော်တချို့လည်းကောင်းကြတယ်နော်ဆရာကြီးကြည့်နေတယ်မိတ်ဆွေလေးအဲပြီးတော့အလောင်းကစားအပြော်ပါနဲ့ပတ်သက်ရင်ဒဲပြောပါမယ်လုံးဝကိုညံ့ပါတယ်ဒါကြောင့်အပြော်ပါအလောင်းကစားနဲ့ပတ်သက်တာတွေဘဝကိုယဉ်နီးလှုပ်ဆောင်ရတယ်ဟိုယဉ်နီးလှုပ်ဆောင်ရတယ်ဆိုတာဟိုအချုံအမြတ်ကြီးသောအလုပ်တွေကိုလှုပ်ဆောင်တဲ့အခါမှာဒီကာလမှာမိတ်ဆွေတို့အရာများတတိထားလှုပ်ဆောင်ပေးဖို့လိုအပ်ကြောင်းဆရာကထပ်လောင်းပြောကြလိုပါတယ်အိမ်တော်ကြီးနဲ့ပတ်သက်လာရင်တော့တယောက်နဲ့တယောက်တဦးနဲ့တဦးသွေးအေးတတ်ပါတယ်ဆိုလိုတာအိမ်တော်ကြီးနဲ့ပတ်သက်လာရင်မျက်နှာချင်းဆိုင်ရင်ကိုပြဿနာအခြေတည်လေးတွေဖြစ်ရတတ်ပါတယ်သို့တော့ဆူဆူဝါးဝါးတော့မရှိတာပါဘူးအိမ်တော်ကြီးနဲ့ပတ်သက်လို့ငိုကဝေးကွာနေတော့အိမ်တော်ရှင်များအနေနဲ့ပြန်လဲစုံစည်းရတတ်ပါတယ်ခင်ဗျာတို့တူဟောဒီကာလအတော်အတွင်းမှာဂျာစာပရိသသမီးတွေနဲ့ပေါင်းဆက်တွဲဖက်လုပ်တာမျိုးလေးတွေတောက်ကြတွေနဲ့တွဲဖက်လုပ်တာမျိုးတွေကံအားနည်းစေပါတယ်အကျိုးပေးအသာကောင်းမွန်စေတဲ့နေသားအနေနဲ့ဆိုလို့ရှိရင်တော့တင်းငါသသမီးမိတ်ဆွေများအနေနဲ့စနေသားသမီးတို့မဟုတ်တင်းငွန်နေသားသမီးတွေရဲ့အကူအညီအထောက်ပံ့ကိုရရှိစေနိုင်ပါတယ်เสียสัตว์ละไปในเมฆลาซองเสียชื่อมาไล่หล่นไปไปเนาะไอ้ไทม์มันยัดยื้อไปตาเนาะตรอกก้าวนี่อโจไม่ปี้สีได้อย่างก็တော့เม้นเนยองงูบยายองอปั้นยองဖြစ်ပါတယ်ตรีฐาสินเนี่ยไปอ่ะแม้ณีฐาอนิเนี่ยจาซาบรีตอกจาตาตะมีนี่ကိုตรีฐาสินเนี่ยไปပါอะเยี้ยจี้เนี่ยโรงงานนี่ကိုลุ่ซองในอาคามาอ๋อตะนิงคนณีฐาตะมีตัวไม่รู้สันณีฐาตะมีเนี่ยด้วยปั้นลุ่ซองไปโลอัพပါတယ်อวายองเล่มอยองอโจไปပါတယ်ตรอกทุกทะเพียงสินซวยยองแก่ตัวတော့อย่างမျိုးนี่ကိုวิสินอะต้องอยู่เลยอโจไปอาตาก้าวมุซีနိုင်ပါတယ်မိမိရဲ့အရေးကြီးတော့လုပ်ငန်းတွေလှုပ်ဆောင်တဲ့အခါမှာအဆအဆရရအဆင်ပြေအောင်မြင်တိုးတက်စေရအတွက်ဟာဘုရားဘုရားကံကောင်းပါစေအဆင်ပြေအောင်မြင်တိုးတက်စေရအတွက်မိမိရဲ့လုပ်ငန်းကိုင်ကန့်လိုရာကိစ္စကိုပြုမှုဆောင်ရွက်တဲ့အခါဘယ်ဘက်လက်ဘဝပေါ်မှာအမွေးနှံ့တာလေးစွဖြန်းပြီးတော့လိုရာအရေးကြီးတော့လုပ်ငန်းတွေကိုလှုပ်ဆောင်ရင်ပုံမူအသာကောင်းမှုပြီးတော့ကံရဲ့အထောက်အပံ့အပန့်ကိုရရှိစေနိုင်ပါတယ်ခင်ဗျာပညာရေးနဲ့ပတ်သက်ရင်တော့ရတာမလို့လိုတာမရဖြစ်ရတတ်ပါတယ်လူမှုရေးတိုက်ခိုက်လေးတွေဟိုထိုးနှက်ခံရတတ်ပါတယ်အထူးသဖြင့်မိမိရဲ့ပါဝင်ခြင်းမိသားစုအဆရှိတဲ့အရာမျိုးလေးတွေမှာအထိုက်အခိုက်ဟိုအထိုးနှက်လေးတွေဖြစ်ရတတ်ပါတယ်ဝင်လိုက်ထွက်လိုက်လုပ်နေရတယ်လိုင်းမကောင်းဘူးလေဆရာဘယ်လိုလုပ်လို့ပြရမလဲဒီနော်အဲဆိုတော့ဟိုဒီလိုမျိုးလေးတွေကြုံရတတ်ပါတယ်အထူးသဖြင့်အကျိုးပေးစေသောကဏ္ဍအခရာတွေအနေနဲ့မိတ်ဆွေတနေ့လာတာသမီးမိတ်ဆွေများအနေနဲ့ဒီကာလမှာခုနှစ်အစ
ลีอสงบาดอนัมเบอร์ดิโอโตมาโฮลีอสาคนสุคนเนี่ยลีกันนะเมียเมียไม่เอาบาดอกันดิโอกันนั่นดิโอกันสร้างอะไรบ้างไม่สวยดอกันเดียร์ยาเท่าบังหูยาชีก้ามูสิมาอธิยาเว็บเช่นเดียร์ถ้าเปลี่ยนนั่นคือเนี่ยเสียก็บ่าวทั้งหลังเปลี่ยนเลยสุดอ่ะนักกูก็จะมาเนี่ยนี่ดูเลยจะมาอีสิมาปีเดียร์ฮัลโหลตอนนี้ล่ะตอนนี้ไม่สวยเนี่ยเดียร์ดีตาถ่ายเงี้ยเปลี่ยนเลยลีเนี่ยคู่ไรบ้างอสิมีเอาเงินดูแต่ตัวบาลีไม่สวยเจ
ကျွန်တော်တို့ရဲ့မိမများနိုင်ပါတယ်အကယ်၍ဟာလာဟိုဘိုင်ဘာပဲတုံးနေဆိုရင်တော့၆၈၈တုံးနေတက်တက်ခွန်ဖြစ်ပါတယ်ကောင်းပြီဆိုတော့ဟိုဆံငယ်မိတ်ဆွေမိပါတယ်အားလုံးဟာလာတနေ့လာတာသမီးတွေအားလုံးအဆတ်ဆာရရမိမိတို့ရဲ့ရောင်းကုန်တွေဝယ်ပုံတွေအယောင်းတူအဝယ်တွတ်စီဖို့အတွက်ဟာလာကဲအယောင်းတူအဝယ်တွတ်စီဖို့အတွက်ရောင်းကုန်တွေတိုးတက်စေရနောက်မိမိရဲ့ကုန်ပစ္စည်းတွေခက်မြန်မြန်
tong nong ni si tu di lam ya ayam siapa apa pun ano si oh kenapa siapa ni kenapa siapa beli apa pun ano tasty bahan ni sudah macam mana beli apa pun hobi mimi ya yang gong ni wei gong ni yang tua sih buat dua mimi ni ni ada apa ni sudah oh siapa jual apa telegram number dia kongbu tong yang ni bu tong yang lihat siapa macam mana hala jual apa ni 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 no jual apa ni ni gu oh Yesus biro tiga ribu yang lain apa dan so ini mimi tu ya yang gong ni wei gong ni yang tua yang tua apa ni asal saya ya dah ada long simbi si yang tua oh adaitan yu lo le mai su mya mitta tu tani ko hala mitta tu tani ko 10 kaung nong ne 15 ya di adaitan mu ye kan kaung si ba le me di tala da lo asasa ya ya sin pi si pi lo ngwe ji kan kaung mu si ya twa pyu lo wa me ya ya ni ne so yin lo tala da lo asin pi aung yin si pi ngwe ji kan kaung mu ya ya li mu si ya pho pya bi ba me ngwe ji asasa ya ya asin pi si pi asasa ya ya kaung mu si ya twa ya ya ni ne so yin lo sia lo จุยประกันเนี่ยน่ะชะรู้ว่าไงจุยประกันเนี่ยน่ะชะนัมเบอร์1อะนี่ปรมาสงจุยประกันเนี่ยเเละมาก็ฮล่ะไอ้อีตัวมะหุเยสุบิ๊ดอะเยนุ้ยสุบิ๊ดโหอะเผ่ออะเยเผ่อประกันมา6ขวดติติฮล่ะ6ขวดติติสร้าตาวเยบาญาบ่6မျိုးติติโกหลู่บาดาบิ๊ดแต่อะคามาโหดิเบ็ดจุยประกันเนี่ยเเละมาก็ติติ6မျိုးโกหลู่ปิ๊ดมิมิยามวยนี่ตะนินลานี่มาไอ้งะเมษวาพยาชินโกปูโซปิ๊ดสร้าล่ะဟုတ်စုတောင်းလိုက်ပါကအဆက်ဆက်ရရငွေကြီးကအာသာကောင်းမွန်လာပြီးအဆင်ပြေလာပါလိမ့်မယ်ဒီထက်ကံတရားရဲ့အထောက်ပံ့ကိုရရှိဇေလိုတဲ့မိတ်ဆွေများအနေနဲ့ကတော့ခိုစာကြွေးတာမျိုးခွေးစာကြွေးတာမျိုးလုပ်ရင်အဆက်ဆက်ရရအဆင်ပြေအောင်မြင်တိုးတက်သွားမယ်ဆိုတဲ့အကြောင်းပြောရင်တနင်္လာသားသမီးမိတ်ဆွေများအဆက်ဆက်ရရအဆင်ပြေကြပါစေကြောင်းဆရာကဆုတောင်းပေးလိုက်ပါတယ်ကဲအင်္ဂါသားသမီးတွေအားလုံး2023နိုဝင်ဘာလအတွင်းမှာအဆက်ဆက်ရရအဆင်ပြေပါစေကြောင်းဆရာကဥစွာဆုတောင်းရင်းနဲ့အင်္ဂါသားသမီးမိတ်ဆွေများ2023ခုနှစ်ဆက်တလာပိုင်းအတွင်းမှာဆိုအထူးသဖြင့်ဂျမ်းမာရင်နဲ့ပတ်သက်လို့များစွာဂရုစိုက်တင်ပါတယ်ဂျမ်းမာရင်နဲ့ပတ်သက်ရင်ဂျမ်းမာရင်ရှူချာတတ်ပါတယ်ဂျမ်းမာရင်နဲ့ပတ်သက်လို့ရှိရင်ဟလာဟိုဟိုနာဖြစ်တယ်လို့ဒီနာဖြစ်တယ်လို့ဂျမ်းမာရင်အညံ့လေးတွေကြုံမှတ်တတ်တဲ့အတွက်အင်္ဂါသားသမီးမိတ်ဆွေများဒီရက်လအတွင်းမှာအဆက်ဆက်ရရအာရောဂျန်ပရမန်လာဘန်ဆိုတဲ့အတိုင်းအဆက်ဆက်ရရစီးပွားရေးအဆင်ပြေဖို့ငွေကြေးအဆင်ပြေဖို့ထက်ဂျမ်းမာရင်ကောင်းဖို့အထူးဂရုစိုက်ပါဂျမ်းမာရင်နဲ့ပတ်သက်လို့အထူးညံ့တတ်ပါတယ်ဒါအပြင်မိတ်ဆွေတို့အနေနဲ့เนาะဟိုကျမ်းမာရေးညံ့နေတဲ့မိတ်ဆွေများကျမ်းမာရေးမကောင်းတဲ့မိတ်ဆွေများအနေနဲ့ကျမ်းမာရေးကောင်းစီရန်အတွက်မိမိရဲ့နေနံတူလေးပစ္စည်းလေးတွေပေါ့အစားအသောက်လေးတွေဆက်ပစ္စည်းလေးတွေဒါလေးတွေကိုဟိုဟုတ်လားဟိုဒါလေးတွေကိုအစားအသောက်ဆက်ပစ္စည်းလေးတွေဒါလေးတွေကိုဟိုနံတူပစ္စည်းလေးတွေကိုထူပေးတာမျိုးလုပ်ပြီးဟိုလိုအပ်ပါတယ်ခင်ဗျာเนาะအင်္ဂါသမီးမိတ်ဆွေများဆက်တလာပိုင်းဒီမှာမိမိတို့ရဲ့စိတ်ထဲမှာမိသားစုအပူတော့ကအိမ်တွင်းရေးပြဿနာအရှုပ်ကိုအေးချမ်းကျင်နေတယ်စိတ်မျိုးတွေဖြစ်ပေါ်နေပါတယ်။ဟိုအိမ်တွင်းရေးပြဿနာကိစ္စမိသားစုနဲ့ပတ်သက်တဲ့ကိစ္စမျိုးလေးတွေမှာမိမိဟာအကြောင်းမျိုးနဲ့ခွဲနေရတာမျိုးတွေကြောင့်မိသားစုနဲ့ပတ်သက်လို့မေတ္တာတွေမျှော်လင့်နေတာမျိုးအဆင်ပြေနေတာမျိုးဒီလိုမျိုးအိမ်တွင်းရေးစုပေါင်းမှုတွေနားညှိမှုတွေကနေပြီးတော့အဆင်ပြေအောင်ဘယ်လိုလုပ်ရမလဲလို့တွေးစားတွေးခေါ်နေတော့ကာလဖြစ်ပါတယ်ခင်ဗျာ။ထို့အတူပဲအင်္ဂါသားသမီးမိတ်ဆွေများငွေကြေးနဲ့ပတ်သက်ရင်ဘာမှစိုးရိမ်စရာမရှိဘူး။သို့တော့ညီကိုမောင်နှမကိစ္စတွေကြောင့်ငွေကုန်ကြေးချအများရတာတို့တူကနောက်တစ်ခုကအပေါင်းအသင်းကိစ္စမျိုးလေးတွေကြောင်းကျန်းမာရေးကိစ္စမျိုးလေးတွေကြောင်းငွေအကုန်ကြေးချအများရတတ်ပါတယ်ဆက်တူလုပ်ငန်းတွေကယူဆိုင်ပါစာချုပ်စာတမ်းကိစ္စတွေကယူဆိုင်ပါဆက်ပစ္စည်းအတစ်တွေကိုအမိခံပြီးဝယ်တာမျိုးလေးတွေအားနည်းပါတယ်စံစီစေးစားစားတောက်ကုန်ဆက်ပစ္စည်းလုပ်ငန်းတွေအစားရှိတဲ့အလုပ်တွေကယူဆိုင်ပါစာချုပ်စာတမ်းကိစ္စတွေနဲ့ပြောဆိုလောက်ကင်တဲ့အခါမှာဟိုစကားကိုအများကြီးလိုတာထက်ပိုပြောခါကြမှာအပူတွေပြောခါမှာအပြောတွေပို့ပြီးတော့ထင်တော်ကြာကြာတတ်ပါတယ်။ညီကိုမောင်နှမအဆွေမျိုးသားချင်းတွေရဲ့အပူတော့ကတွေကိုများစွာရရှိတတ်တဲ့ကာလဖြစ်တဲ့အတွက်ဟိုစိတ်ထောင်းလို့ကိုကြည့်ဖြစ်ရတတ်တဲ့အတွက်အင်္ဂါသားသမီးမိတ်ဆွေများဒီရက်လအတော်အတွင်းမှာဟိုညီကိုမောင်နှမအဆွေမျိုးသားချင်းနဲ့ပတ်သက်လာတဲ့အခါမှာကိုကဟိုဒေါသနဲ့ဆုံးဖြတ်မိတာမျိုးအဲသူတို့ကြောင့်ဟိုဟိုဝုံတိုင်းဆိုပြီးတော့ကိုယ့်ရဲ့သွေးဆိုတာစကားပြောတယ်လေ။အဲ့တော့ဒုံတိုင်းဆိုပြီးဆုံးဖြတ်ပြီးတော့ဟိုဆောင်ရွက်လိုက်တာမျိုးတွေဟာမိတ်ဆွေရဲ့အမားကိုဖြစ်စေပါတယ်။ဒါအပြင်မိတ်ဆွေတို့ဒီရက်ကာလအတော်အတွင်းမှာအလုပ်နဲ့ပတ်သက်ရင်အလုပ်တွေရရှိစေနိုင်ပါတယ်။လုပ်ငန်းရှာနေသူတွေအလုပ်တွေရရှိစေနိုင်ပါတယ်။တို့ရတွင်ကိုပိုင်လုပ်ငန်း
ဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုစတင်လုပ်တဲ့လုပ်တယ်လုပ်ငန်းရတို့နဲ့ပတ်သက်လို့ဘာလုပ်လို့အစီအမပြေလဲမိတ်ဆွေများတာသမီးရဲ့အမိနဲ့နာမနဲ့ဖြစ်စီအရှာမိသားစုဝင်တဦးတယောက်ရဲ့အမိနာမနဲ့ဦးစီးဦးဆောင်ပြီးဖြစ်စီစတိရောင်းပြီးလှုပ်ဆောင်လိုက်ရင်အစီအမပြေအောင်ပြီးတို့တန်းသွားပါလိမ့်မယ်ခင်ဗျာနော်ဒါအပြင် ဟုတ်လားဒါအပြင်မိတ်ဆွေတို့ဒီရက်လာအတော်အတွင်းမှာဆိုလို့ရှိရင်ဟောပထမ်းဆက်ပုဂ္ဂိုလ်ဆက်တည်းရဲ့အကူအညီကိုရရှိတတ်တဲ့နယ်ဝေးကဆွေမျိုးသားချင်းတွေရဲ့အကူအညီအထောက်ပံ့ကိုရရှိတတ်ပါတယ်ခင်ဗျာပြီးတော့ဒီရက်လာအတော်အတွင်းမှာယာတုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ယာတုတိုးတာမျိုးယာတုတက်တာမျိုးငွေကယာတုတိုးမယ်ပြောပြီးယာတုမတက်တဲ့မိတ်ဆွေများဒီကာလမှာရှေ့တိုးဦးစီးဦးဆ
ကျွန်တော်တို့ကတော့ဒီအာသာကောင်းမှုစီးပါတယ်ခင်ဗျာတို့ရတွင်အိမ်တွင်းရေးကိစ္စအမှုကိစ္စတွေမှာတော့ကိုယ်ကိုယ်တိုင်ဦးစီးဦးဆောင်လိုက်လုပ်ပြီးတော့ဖြည့်ရှင်းအဆင်ပြေအောင်ဆောင်ရွက်လိုက်ပါကအဆက်ဆက်ရဲ့အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေမှာအတေချာပဲဖြစ်တယ်ဒါအပြင်အာမခံလက်ကိစ္စတွေမြေကိစ္စတွေရာကိစ္စတွေအမှုကိစ္စအမွေကိစ္စအမျိုးတွေမှာဦးစီးဦးဆောင်လုပ်လို့
ကျွန်တော်တို့ဒီလိုမျိုးအဆရှိတာအကျိုးပေးပါတယ်အကျိုးမပေးတဲ့လုပ်ငန်းတွေကတော့ဆက်ပစ္စည်းနဲ့ပတ်သက်တာမျိုးလေးတွေအတိတ်အနီးခံဝယ်တာမျိုးလေးတွေစက်တူလုပ်ငန်းလေးတွေစာချုပ်လုပ်ငန်းလေးစေဝါလုပ်ငန်းလေးအလှကုန်အလှကုန်ဒီအကြောင်းဝယ်တွေရေထွက်ကုန်ပစ္စည်းလေးတွေအားနည်းစေတော့လာဖြစ်ပါတယ်အဆိုအမှုပညာပကြီးဘဘူးအဆရှိတဲ့အင်္ဂါတရုတ်ဆောင်တွေကတော့ဒီလာထဲမှာအမှုပညာတမားတွေ
လည်းစုံစည်းရတတ်ပါတယ်တို့ရတွင်ဟောဟိုအထူးသဖြင့်တော့အင်္ဂါသသမီးဟာဒီလာထဲမှာပူဇာရှင်အမှန်ပေါ်တတ်ပါတယ်ပူဇာရှင်အရှက်အမှန်အစ်စ်အမှန်ပေါ်တတ်တယ်လို့ဟိုအိုဂျင်တာအိုဂျင်တီကျိုးချင်တာကျိုးချင်တီတယ်လို့ပဲနော်ဟိုဟိုစနားလို့လေးနံနှစ်ပတ်နင်းတာမျိုးလေးတွေမတင်မှာပဲရုပ်တရက်ဖြစ်ရတတ်တဲ့အတော့အရာရာကိုဒါလေးတွေကိုတော့မဖြစ်စေအောင်ထိန်းထိန်းသိသိလှုပ်ဆောင်ပြောဆိုပေးဖို့လိုအပ်ပါတယ်မိမိရဲ့အတိဟိုအချစ်တကူနှလုံးသားနဲ့ရွေးချယ်တာနဲ့အုံနောက်နဲ့ရွေးချယ်ဖို့ကိုဆရာကအကြံပေးလို့ကြောင့်တလောင်းပြောကြလိုပါတယ်ဒါအပြင်ဒီလအတွင်းမှာတင်းလာသားသမီးတို့မဟုတ်ဂျာစာပရိသားသမီးတွေနဲ့ဆက်ပြီးပေါင်းစပ်လုပ်ရအကျိုးပေးတယ်လို့တင်းလာနေတွေဂျာစာပရိနေတွေမှာစတင်လုပ်တာမျိုးတွေအကျိုးပေးပါတယ်အချစ်ဘက်အရတ်တို့အနောက်ဘက်အရတ်တို့ကမိတ်ဆွေရဲ့ကံကိုတိုးတက်စေပြီးမြောက်ဆူဆူရက်တွေကိုဂရုစိုက်ဆင်ပေးဖို့လိုအပ်ပါတယ်အစိမ်းရောင်အသားရောင်တွေကိုတတိထားစင်ရင်ဝစ်စင်ပေးဖို့လိုအပ်ပါတယ်ဒါအပြင်တောက်ကြသားသမီးအင်္ဂါသားသမီးတွေနဲ့ပေါက်ဆက်တွဲဖက်လောက်တာမျိုးလေးတွေညံ့ပါလေထို့အတူအလင်းစလိုပြောဆိုတာမျိုးဝုံနိုင်နိုင်ပြောဆိုတာမျိုးလေးတွေညံ့ပါလေသူများကျွေးစာကန်းစာလေးတွေမစားပါနဲ့ဘယူဆိုင်စင်ရင်တတိထားပေးဖို့လိုအပ်ပါတယ်အကျိုးပေးတော့အယောင်အနေနဲ့ခဲရောင်အပန်းရောင်အပြာရောင်တွေဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်ကောင်းမွန်စေပြီးအကျိုးပေးတော့ကဏန်းအနေနဲ့နှစ်ကဏန်း၃ sorry နှစ်ကဏန်း9ကဏန်းတကယ်နဲ့လည်းအမေဆွေတို့ရဲ့ကံကိုတိုးတက်ကောင်းမွန်စေတာအတိအကျပဲဖြစ်တယ်ခင်ဗျာ။ဟုတ်။ဒါအပြင်ဒီရဲ့ကာလအတော်အတွင်းမှာတော့ပညာရေးနဲ့ပတ်သက်လာရင်တင်ယူလေ့လာအားကောင်းမှုဟိုရရှိတဲ့အတွက်တင်ယူလေ့လာလို့ကောင်းပါလေ။အထူးသဖြင့်ဘာသာရေးဆိုင်ရာသင်တန်းတွေဘာသာစကားသင်တန်းတွေအကျိုးပေးပါတယ်။နိုင်ငံခြားခရီးသွားကိစ္စမျိုးလေးတွေမှာခြေတူးဆောင်ရလှုပ်ဆောင်မှာဟိုအကျိုးပေးအားသာကောင်းမွန်ပြီးတော့အဆင်ပြေနိုင်ပါတယ်။သို့တော့ဒီကာလဟာမိတ်ဆွေတို့အကိုစိတ်ထောင်းလို့ကိုကြည့်ဖြစ်ရတတ်ပါလေ။စိတ်ထောင်းလို့ကိုကြည့်ဆိုတာစိတ်တက်ကြရင်လူကမှမလန်းဖြစ်ရတတ်တဲ့အတွက်အရာရာကိစ္စစဉ်းစားပြီးထားပြီးဖို့လိုအပ်ပါတယ်။ဒါပြန်နောက်တစ်ခုအနေနဲ့ဒီရက်လအတော်အတွင်းမှာဆိုရင်တော့ဆက်တူလောက်တာတွေပေါင်းဆက်လောက်တာမျိုးလေးတွေအနေငယ်ညံ့ပါတယ်ဆိုတဲ့အကြောင်းနဲ့ခရီးသွားကိစ္စငွေကုန်ကြေးကြများရတာမျိုးလေးတွေကြုံရတတ်ပြီးရက်နီးမှဆွေမျိုးမကင်းသူတွေရဲ့စိတ်မချမ်းသာစရာစိတ်မကောင်းစရာတဲ့င်းလေးတွေကြားရတတ်ပြီးရက်ဝေးကတဲ့င်းထူးတဲ့င်းကောင်းတဲ့ဟိုမင်္ဂလာရှိသောတဲ့င်းတွေလည်းကြားရတတ်ပါတယ်မိမိအိမ်ရဲ့ချစ်ဟိုချစ်နောက်တောင်မြောက်ပတ်လည်ထဲမှာမှဟိုနာရီတဲ့င်းတွေကြားရတတ်ပါတယ်ထို့နာရီကိစ္စမျိုးလေးတွေမှာဟိုဒီလိုကိစ္စလေးတွေဟိုဒါလုံးမဖြစ်စေဘူးပေါ့တိုးတော့လူဆိုတဲ့သဘောကဖြစ်တာပဲလေနော်တရားဟောလိုက်မှလားဆရာအဲဆိုတော့နိုင်ရေးတဲ့ဒီလိုမျိုးကိစ္စမျိုးလေးတွေကြားရတတ်တယ်ဒါဆိုရင်မိတ်ဆွေနေတဲ့အဲ့ဒီနေကိုကန်ဆန်းပြီးကိုကဒီကန်ဆန်းတာမျိုးလေးတွေအကျိုးပေးအသာကောင်းမွန်စေတာအတေအကြပဲဆိုတဲ့အကြောင်းနဲ့အဲသူများကတော့နိုင်ရေးကိုကတော့ဒါကိုအတိတ်နမိတ်ယူပြီးဆရာပြောတဲ့အထက်မှာဒီလိုမျိုးဂျုံလာခဲ့ရင်အတိတ်နမိတ်ဆောင်ပြီးတော့ဒီကန်ဆန်းတာမျိုးလေးတွေအကျိုးပေးပါတယ်အိမ်မက်ထဲမှာဖျားစီတီတွေကိုအိမ်မက်မှတ်တာမျိုးငွေဖလားရွှေကြီးဟုတ်လားချွေရီငွေရီအစရှိတဲ့အရာလေးတွေကိုအိမ်မဆွဲရင်မတ်တာမျိုးဖခင်အကြောင်းကံတိမ်ပရဝံယဟန်နဲ့ပတ်သက်လို့ဆွဲမတ်တဲ့အိမ်မမျိုးတွေရှိတဲ့အခါမှာပုပ်ကိုဇက်ပဋ္ဌာန်းဆက်တွေရဲ့အကူအညီတွေရရှိတော့မယ်လို့ဆရာကဒီလိုမျိုးဟောကြားလိုပါတယ်ဒါအပြင်ဒီလအတော်အတွင်းမှာမိတ်ဆွေတို့လိုရာကိုပြုမှုဆောင်ရွက်တဲ့အခါလိုရာလုပ်ငန်းကိုမလုပ်မိပါနော်လိုရာလုပ်ငန်းကိုမလုပ်မိပါမတော်မိပါအတိုက်အခိုက်အပြတ်အနှောင့်လေးတွေမကြုံရလေအောင်လိုရာလုပ်ငန်းအလုပ်ကိုမတော်မိအတိုက်အခိုက်အပြတ်အနှောင့်လေးတွေမကြုံရလေအောင်ဟိုအတ်၃ချောင်းပေါ့နော်အတ်၃ချောင်းကိုမိမိအနေနဲ့ဟုတ်ပူတွဲပြီးတော့အက်လေးနဲ့ရှိလိုက်အက်တေးသေးလေးတွေပဲထိုးတဲ့အက်လေး၃ချောင်းကိုတွဲရှိပြီးတော့တွဲရှိပြီးတော့အခါကျတော့ဟိုအက်၃ချောင်းရှိပြီးတော့အခါဘာလုပ်ရမလဲဆိုတော့တစ်ခုခုပေါ့လုံကြုံနဲ့ဟိုမိမိရပတ်စံအိတ်
မှုအိမ်မတ်တက်ကောင်းပါတယ်เนาะဟိုပတ်စံအိတ်တနေရရမှာဖြစ်စီဟိုထဲ့သွားပေါ့စူးလက်စူးဝမယ်เนาะထဲ့သွားပြီးတော့ဆောင်းသွားပါကအတိုက်ခိုက်အဖြန်အနှောင်တွေကင်းပြီးလို့ရအဆင်ပြေလာပါလိမ့်မယ်မိတ်ဆွေတို့ရရောင်းကုန်တွေဝဲကုန်တွေအယောင်းတူအယောင်းဖတ်စီဖို့အတွက်မိမိအိမ်ရဲ့မိမိအိမ်ရဲ့တုံးပြူနေစေဖြစ်တဲ့လက်နီးစုပ်လို့ခေါ်တဲ့ဟိုလိုလက်တုပ်တဲ့အဝက်လေးလက်တုပ်တဲ့အဝက်လေးတွေကိုဟာလာဒါကိုဘာလို့မလဲဆိုတော့မိမိရဲ့ရောင်းကုန်ဝဲကုန်တွေထိတွေ့စသည်ထိတွေ့ရိုက်ပုတ်ပြီးတော့ဗစက်ကနေရောင်းထွက်စေဖို့ပြောဆိုပြီးတော့လှုပ်ဆောင်ရင်းအဆင်ပြေအောင်ပြီးတိုးတက်သွားမှာအတိအကျပဲဖြစ်တယ်။ငကူကအဆက်အသွယ်ပြတ်နေတဲ့အိမ်ဆောင်ကြီးတွေအဆက်အသွယ်ရရှိတတ်ပါလေ။အိမ်ဆောင်ကြီးနဲ့ပတ်သက်လို့အဆင်မပြေဘူးတယောက်နဲ့တယောက်တူးနဲ့တူးပြဿနာအချို့တွေဖြစ်လာပြီးဆိုရင်ဒါဆိုတည်ကြတဲ့ဂျားလူကြောင့်ဖြစ်ပါလိမ့်မယ်။ဂျားလူဆိုတာဟိုကိုကြောင့်မဟုတ်ပဲဆွေမျိုးသားချင်းကိစ္စမျိုးလေးတွေကြောင့်ဘလို့ဟိုတယောက်နဲ့တယောက်တူးနဲ့တူးနားလည်မှုလင်းငယ်လေးလွဲရတတ်ပါလေ။ဟောစိတ်ဆိုးစိတ်ကောက်ပြီးအိမ်မောကနေတာသမီဖြစ်စေအိမ်ဆောင်ဘက်ဖြစ်စေစိတ်ဆိုးစိတ်ကောက်ဖြစ်ပြီးထွက်သွားတာမျိုးဆင်းသွားတာမျိုးလေးတွေနဲ့အနေငယ်ကြုံလာတတ်တဲ့အတွက်ကယူဆိုင်ပေးဖို့လိုအပ်ပါတယ်။ဆွေမျိုးမကင်းမကွာသူလေးတွေကိုကယူဆိုင်ပါ၊ကြွေးတာမွေးတာလေးတွေကယူဆိုင်ပါ။အဲအစားအသောက်နဲ့ပတ်သက်လို့ဖြစ်စေအတိုက်အခိုက်ဓာတ်ပုံဓာတ်အဆရှိတာတွေနဲ့တိုက်ခိုက်ခံရတတ်တဲ့အတွက်ကယူဆိုင်ဆင်ခြင်ပေးပါ။ဒီကာလမှာဆက်ပစ္စည်းမပြတ်မဆဲသောကိစ္စဟိုဆက်ပစ္စည်းအတိတ်တွေအမိခံဝယ်တာမျိုးလေးတွေညံ့နေဆိုတဲ့အကြောင်းစီအရပြောလို့ပါတယ်အဋိဋ္ဌံပြုလို့တပါဆိုတဲ့မိတ်ဆွေများဝိစာစာရတမန်တော်ဆိုတော့ပတိကိုတနည်းကို၃ပတ်နှုံးနဲ့စတရအတိတိ၃ပတ်နှုံးနဲ့စတရအတိတိအဋိဋ္ဌံဝင်မှာအဆက်ဆက်ရရအောင်ကြီးအစီအပြီးတိုးတက်သွားပါလိမ့်မယ်ဆရာငယ်နာပြည်နေမိကြီးရေခွန်ကိုတုံညာနှစ်ကိုတုံညာလေးတချောင်းဝတ်အတက်လီဂရမ်မှာဆက်သွယ်မိများလို့ရပါတယ်အဆက်ဆက်ရရတလားတလုံးငွေကြေးကံကောင်းစီပြီးတော့အစီအပြီးအောင်မြင်စီရန်တို့ကလောက်ရမယ်ရေရာအနေနဲ့ဆိုရင်တော့မိတ်ဆွေတို့ရဲ့ကံကိုတိုးတက်စေရန်လောကမှာရေရရာနေနဲ့ကို့မှာအစင်မပြေမှုတွေကိုတော့မဟုတ်မလိုချင်တဲ့သူတွေအစင်မပြေမှုတွေအားလုံးကိုစာရွက်တရွက်ထဲမှာရှာရေးလိုက်ပါချရေးပြီးတော့မိမိအိမ်ရဲ့ပန်းခါမှာကတ်ထားလိုက်ပါကိုမလိုချင်တဲ့အရာတွေကိုပဲနော်ကိုမဖြစ်စေလိုတဲ့အရာတွေကိုပဲဖြစ်နေတယ်လက်ရှိမှာလည်းဖြစ်နေတယ်ကိုမဖြစ်ရှင်တဲ့အရာတွေကိုမကြိုက်တဲ့အရာတွေကိုစာရွက်တရွက်ထဲမှာရှာရေးလိုက်ပါအဲရှာရေးပြီးတော့ဥပမာဆရာပြမယ်နော်စာရွက်တစ်ခုထဲမှာရှာရေးရှာရေးပြီးတော့အဲ့လိုပန်းခါမှာကတ်လိုက်ဟောဒီလိုဆရာတို့ပန်းခါဖွင့်တယ်ကဘူးဟုတ်လားဟိုပန်းခါလဲနေလို့ပေါ့အဝေးကိုလွတ်ထွက်သွားအောင်လို့အဲ့ဒီမှာမိမိမလိုချင်တဲ့အရာတွေမိမိဖြစ်ပေါ်နေသောအရာတွေကိုဟိုလိုဒီအရာလေးတွေကိုအတိုက်ခိုက်နေတယ်မှာပေါ့အောင်အဲ့ပန်းကမှာကတ်ထားလိုက်ပါဒါဆိုရင်အဝေးကိုလွှတ်ထွက်သွားပါလိမ့်မယ်ဒါကိုဆရာကထားလောင်းပြောလို့ပါတယ်ငွေချေးကံကောင်းစေဖို့နဲ့အဆက်ဆက်ရတဲ့အစဉ်ပြေအောင်မြင်စီရန်ရေရရာအနေနဲ့ဆရာကလွယ်လွယ်ကူကူနဲ့ထိထိရရဖြစ်စေတဲ့ရေရရာလေးနဲ့လက်လာပါပွင့်စီရန်ရေရရာလေးကိုဆရာဖော်ပြပေးပါမယ်ငွေချေးကံကောင်းစေပြီးအဆက်ဆက်ရရအစဉ်ပြေအောင်မြင်တိုးတက်စေရန်အတွက်အဆက်ဆက်ရရလက်လာပါပွင့်စီရန်အတွက်ယတိဥက္ခဏီရဲ့တဏှာတိဋ္ဌိလို့ခေါ်သောကာတာအရဟံသူဇံအရိကာတာလေးကိုရွတ်ဆိုပါတနည်းကိုရှစ်ခေါင်းလုံးနဲ့မနက်ရှစ်ခေါင်းညရှစ်ခေါင်းမနက်ရှစ်ခေါင်းညရှစ်ခေါင်းတတလုံးရဲ့ငွေကြေးကံကောင်းပါလေဆိုတဲ့ကြောင့်ဆရာကပြောရင်းနဲ့အင်္ဂါသသမီးတွေအားလုံးအဆက်ဆက်ရရအောင်မြင်မှုအပေါင်းတတကူဆောင်ကြပါစေကြောင့်ဆရာကဆုတောင်းရင်းနဲ့ဘုဒ္ဓဘုရားအောင်သမီးမိတ်ဆွေတွေရဲ့စိတ်ထဲမှာအရာရာကိုမိမိအနေနဲ့လက်ရှိမှာမျှော်လင့်ချက်တွေရွယ်ချက်တွေအာရုံအနေနဲ့ဘုဒ္ဓဘုရားအောင်သမီးမိတ်ဆွေတွေဒီကာလမှာကိုယ့်ကိုယ်ကိုစိတ်ထက်ကိုအတက်ထားအချဘက်ကိုအားရောက်ချိနေတဲ့အတွက်ဒါလေးကိုပြည့်စုံပေးဖို့လိုအပ်ပါတယ်ဟောဟိုဘယ်လိုပြောမလဲမိမိရဲ့ဟိုစိတ်ကနည်းနည်းလေးပေါ့တခုခုဆိုလို့ရှိရင်ထိခိုက်ချနာမှုလွယ်တယ်လို့ပဲအပြည့်ဟိုအစိုးရင်တဲ့ပတ်မှာငကရစ်ဆန်တဲ့ပတ်မှာအတွေ့အများပြီးတော့တခုခုဆိုရင်ဆက်မလို့ရှင်တော့လောက်တဲ့စိတ်မျိုးစွန့်ပြစ်လောက်တဲ့စိတ်မျိုးတွေဖြစ်နေပါတယ်ဒါလေးတခုကတော့တိတ်တော့မကောင်းဘူးပေါ့နော်ဒါလေးတွေကိုရှော့ပြီးကိုလိုအပ်ပါတယ်ပြီးတော့ဗုဒ္ဓဘုရားကိုတာသမီမိတ်ဆွေတွေကတခုခုကိုစတင်လို့လို့အောင်မြင်တော့မယ်ဆိုရင်ဒီလဟာတခုမဟုတ်တခုနဲ့အပူတော့ကလေးတွေပေါ်လာတာမျိုးလေးတွေဖြစ်ရတဲ့အတွက်မိမိအနေနဲ့ကိုယ့်ကိုယ်ကိုချိန်မှာကံမကောင်းဘူးလို့လည်းခဏခဏကြုံရနေမယ်ဆိုတော့အတိတ်နမိတ်ဆောင်ပြီးကောင်းခြင်းနဲ့ကိုယ့်ကိုယ်ကိုစိတ်နှစ်စရာလေး confident ကျစေမယ့်အရာမျိုးလေးကိုမလုပ်စဲအဲ့ဒီနေရာလေးကိုမတွားဘဲနဲ့ကိုယ့်ကိုယ်ကိုယုံကြည်မှုလွန်ကဲတိုးတက်လာအောင်ဟိုကိုယ့်ကိုယ်ကိုအားသာအားနေချက်အားနေချက်တွေတက်ကိုယ့်ကိုအားသာတာချီးယူဂုဏ်ပနာကိုဖော်ပြပေးမယ်မိတ်ဆွေပေါင်းတဲ့နေနဲ့ပေါင်းတဲ့လှုပ်ဆောင်တာပို့ပြီးကောင်းပါလေဒါပြီးတော့ငွေကြီးနဲ့ပတ်သက်လာတဲ့အခါငွေမမြဲတော့လာဖြစ်ပါတယ်လူထင်ကြီးခံရတတ်တော့လာဖြစ်ပါတယ်ငွေကြီးနဲ့ပတ်သက်ရင်လူထင်ကြီးပြီးတော့ဟိုဘယ်လိုပြောရမလဲကိုမှရှိတာနဲ့ဟိုဒီလောက်ဆိုရင်ပေါင်းကြီးမတင်တာကအများကြီးပေါ့ဒီလိုမျိုးတွေကြောင့်ငွေကြီးနဲ့ပတ်သက်လို့လူထင်ကြီးခံရတာမျိုးလေးတွေငွေကြီးနဲ့ပတ်သက်လို့ချီးတာငားတာမျိုးလေးတွေခဏခဏကြုံရမယ်လာဖြစ်ပါတယ်ကျမရင်းနဲ့ပတ်သက်ရင်အထူးသဖြင့်နှလုံးနဲ့ပတ်သက်တာမျိုးအသက်ရှူမဝတာမျိုးလေးတွေဖြစ်ရတတ်ပါတယ်အသက်ရှူကြရတာမျိုးနှလုံးနဲ့မဝတဲ့ကျန်းမာရေးမျိုးတွေမောတာပန်းတာမျိုးလေးတွေဖြစ်ရတတ်ပါတယ်အထူးသဖြင့်မိမိအနေနဲ့ကျန်းမာရေးနှကိုကလည်းညံ့နေတယ်အခုလည်းဆက်ပြီးမကောင်းပါဘူးဆိုတဲ့မိတ်ဆွေပြီးပါများအနေနဲ့ကျန်းမာရေးနဲ့ပတ်သက်လို့ဆိုရင်စေဝါပြောင်းလဲကုတာမျိုးတမားပြောင်းလဲကုတာမျိုးနေရာဒေသအထိုင်ပြင်အပြောင်းလဲကုတာမျိုးလေးတွေလှုပ်ဆောင်ပေးဖို့လိုအပ်ပါတယ်ဒါအပြင်လုပ်ငန်းကိုင်ကအလုပ်ကိုင်နဲ့ပတ်သက်ရင်လက်ရှိမှာအတက်တိုးချက်လှုပ်ဆောင်တာမျိုးအတက်ကိုပိုင်အလုပ်တွေစတင်လှုပ်ဆောင်တာမျိုးလေးတွေအကျိုးပေးပါတယ်အထူးသဖြင့်ဆက်တူလုပ်ငန်းတွေအပေါင်းဆက်လုပ်ငန်းတွေကိုပိုင်စတင်လုပ်လို့တဲ့အလုပ်တွေအကျိုးပေးပါတယ်တို့ရအတွက်မြေယာထိုင်ရင်းအိုးအိမ်ချမ်းမြေနဲ့ပတ်သက်တဲ့အဆောက်အဦနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့တတိထားဆင်ခြင်ပေးပါဒီကိစ္စတွေမှာတော့အနေငယ်ညံ့တဲ့အတွက်မိတ်ဆွေများဒီကာလဟာမြေယာထိုင်ရင်းအဆောက်အဦနေရာထိုင်ရင်းနဲ့ပတ်သက်လို့ရှိရင်ရောင်းနာဝယ်တာပြောင်းနာရွှေ့တာညံ့ပါတယ်တို့အပြင်အာမခံကိစ္စ
amu kaisa dilo myo kaisa yat de o ai chan mi hla we da yaw na chwe da pyaung na a chu ma pi a ne tin go dat de twa di kala ma mi ya we chin ne so yin a cha tu de u de yaw ye a mi ne we da myo li do ko ye a mi ne we ne do a sin ma pi tin go da li di chong ga dat de twa a cha tu de u de yaw ye a mi ne we da myo li a chu pi ba de pi lo ကိုပိုင်လှုပ်လှုပ်လို့တဲ့မိတ်ဆွေများတကယ်ကိုရေရေဝန်ရှိတို့လှုပ်ဆောင်မှာစားတော့ကုန်လုပ်ငန်းနေစမ်းစီစီစားစပစ္စည်းစားတော့ကုန်အဆရှိရဲ့လုပ်ငန်းတွေဟောကွန်ပျူတာစာရေးကိရိယာကုန်စုံဆိုင်ရောင်းတာဝယ်တာပြောင်းတာရွှေငွေပြည်မြကြောက်မြက်ယရနာအဆရှိရဲ့ယရနာစိန်ကြောက်တီဇေတောက်တိုင်းကစားနိုင်အောင်ကိုအောင်မြင်တိုးတက်နိုင်တဲ့အတွက်ကိုပိုင်အလုပ်လုပ်ဖို့ဆက်တူလုပ်ဖို့ရေရေဝန်ဝန်လှုပ်ဆောင်ရင်းဒီအစုချေရလုပ်ငန်းတွေကိုလှုပ်ဆောင်ပေးဖို့လိုအပ်ပါတယ်တို့ရတွင်ဒီကာလအတွင်းမှာယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာရင်ယာရုပြောင်းယာရုရွှေတာမျိုးလေးတွေຢາລຸມາໂຕຫນາຍບູບໍຢາລຸໂຕບູອັດວ່າທັດໂຫດີລັດຊິລົງໃນແລ້ວມາລະມາອ້າມຍອ້າມອສິນປີອ້າມອັດໂຕທິ້ງຢູ່ໃນຢາຕໍ່ກາລາຜິດແລ້ວອັດວ່າຢາລຸລົງງານຕະໄກງານໂຕບູປ້ຽມບູຊ່ວຍບູອັນແນ່ອ່າແນ່ຊີແລ້ວອັດວ່າດາລີ້ດີບູမပြုတ်လို့မဆောင်ရစီလို့ဘူးပေါ့အရင်ကြီးမမျော်လင့်စီလို့ဘူးပေါ့ຢາລຸລົງງານກາຍງານນະປະໄຕຍະຕະເບັດລະຕາດີແຍຍະກຸອောက်ກະဟိုဝင်နှန်းတွေရမနာလိုတိုက်ခိုက်လေးတွေအပြတ်အနောင်လေးတွေကြုံရတတ်တယ်လော်ကီအစီရင်တတ်နတ်တွေရိုးရာအိမ်တွင်အဆရှိတဲ့အရာမျိုးလေးတွေညှိုးတက်ပါတယ်ဓာတ်ပုံတွေမိထွန်းတာမျိုးလေးတွေဘာညာတွေကြုံရတတ်တဲ့အတွက်ဘီးဆိုင်ပေးဖို့လိုအပ်ပါတယ်ယာရုလုပ်ငန်းလက်အောင်ငယ်သားတွေရဲ့အတိုက်ခိုက်လေးတွေကြုံရတတ်ကြောင်းဆရာကထပ်တော့ပြောကြလိုပါတယ်ဒါအပြင်မိတ်ဆွေတို့ဒီကာလအတော်အတွင်းမှာသာသမီစိတ်တော့ကပြီးတတ်ပါတယ်သာသမီကိစ္စနဲ့ပတ်သက်လို့ရှိရင်စိတ်ညစ်ရတာမျိုးလေးတွေသာသမီတွေကိုစိတ်အပူလွန်ရတာမျိုးလေးတွေပြောလို့ဆိုလို့မကောင်းတဲ့အပူတော့ကလေးအနေငယ်ကြုံရတတ်ပါတယ်တို့ဒူမိတ်ဆွေတို့ဒီရက်ကာလအတော်အတွင်းမှာအိမ်ဆောင်ကြီးနဲ့ပတ်သက်လာတဲ့အခါမှာဆွနာလိုပေါ့ဟိုနားလည်မှုနဲ့ငယ်လွဲရတတ်တယ်အိမ်ဆောင်ဘက်နဲ့ပတ်သက်ပြီးတော့နားလည်မှုလွဲရတာမျိုးလေးတွေအထင်လွဲမှဆွဆွဲခံရတာမျိုးလေးတွေကြုံရနိုင်တယ်မိမိရဲ့အိမ်ဆောင်ဘက်ဟာအမှုကိစ္စအရှုံးအောင်ကိစ္စဖြစ်နေတဲ့မိတ်ဆွေများအဲတရင်ကောင်းကြားရတတ်ပါတယ်အပြီးပြနိုင်တာမျိုးလွတ်မြောက်လာတာမျိုးလေးတွေကြုံရတတ်တဲ့ကာလဖြစ်တဲ့အတွက်မေတ္တာများများပို့ပေးဖို့လိုအပ်ပါတယ်ဒါအပြင်ကိုပိုင်လုပ်ငန်းအလုပ်တစ်စတင်လှုပ်ဆောင်လို့လည်းမိတ်ဆွေတွေအများကြီးတိုးချဲလှုပ်ဆောင်မှာသို့တော့ယာရုလုပ်ငန်းကိုင်ငံဝန်ထမ်းအစိုးရခွင့်ယာရုတိုးဖို့ဆိုရင်တော့အစမပြေနိုင်ဘူးအနေငယ်ထင်မှကြံ့ကြာတတ်တယ်ပေါ့ထို့ပြင်ဟိုမိမိဟာဒီကာလအတော်အတွင်းမှာငွေချင်းနဲ့ပတ်သက်လာရင်ကိုဟာသူ့ကိုအစဉ်ပြေလို့ဆိုပြီးတော့စေတနာတွေဝေဒနာဖြစ်ရတတ်တယ်ဆိုလိုတာကကိုကကံကောင်းနေလို့တဦးတယောက်ကိုငွေရှိလိုက်ခါမှာအဲ့ဒီရဲ့အပူတွေဟာကိုရှိကြံခဲ့တယ်လို့ပဲဖြစ်ရတတ်တယ်အတွက်အတတ်နိုင်ဆုံးငွေချင်းနဲ့ပတ်သက်ရင်မရှိပါနဲ့မငားပါနဲ့လက်လွန်ထားတဲ့ငွေကြီးတွေကိုပြန်လဲတောင်းဆိုပါမိသားစုကိုအရှိန်ပေးပါမိသားစုနဲ့ပတ်သက်တဲ့ကိစ္စတွေကိုဦးစီးဦးဆောင်ဆောင်ရွက်ရင်အကျိုးပေးပါလေမိမိအိမ်ကိုဖျားဆင့်လို့တော့ဒီဈေးကြီးတွေဟောအဆရှိတဲ့အရာမျိုးတွေဖျားပုံတော်တွေမထင်မှပဲကြွားရောက်လာတတ်ပါတယ်တို့ရတွင်နတ်တို့ရိုးရာတို့အိမ်တွင်းတို့ညှို့တတ်တဲ့အတွက်ဝါဝင်ဝါထွက်လက်ဖက်ဆက်တယ်လို့ရိုးရာကိုကိုယ့်အကူ900တော့မကုန်ဘူးလက်ဖက်လေးဆက်ပေးပါရိုးရာကိုညှို့ရရှင်နေလို့ရှင်ကိုလက်ဖက်ဆက်ပေးပါခင်ဗျာကျပိနေရောက်တော့လည်းပြန်နေလို့ပါတယ်ဟုတ်ကဲ့ပါဆိုတော့ရိုးရာကိုလက်ပတ်ဆက်တာမျိုးလုပ်ပေးပါအထူးသဖြင့်အနီရောင်အနှက်ရောင်လေးတွေကိုတတိထားဆင်ရင်ဝတ်ဆင်ပေးပါဒါအပြင်ဟိုတောက်ကြတာသမီးတနင်္ဂနွေတာသမီးတွေနဲ့တွဲဖက်ဆက်တူလုပ်တာမျိုးလေးတွေညံ့ပါတယ်အိမ်ဆောင်ရေးမှဆိုရင်တော့ဝိပွားနေတဲ့သူတွေဆိုရင်တော့အဆိုးမရှိတော့ညလဲလက်ရှိရှိနေတဲ့မိတ်ဆွေများကတော့မပျက်စီးမယိုယွင်းအောင်တတ်နိုင်လို့အိမ်ဆောင်ရေးနဲ့ပတ်သက်လို့အရေးကြီးသောဆုံးချက်ဖျက်ချက်တွေကိုဒီလာမှရှာလာအားမကောင်းပါဘူးဆိုတဲ့အကြောင်းဆရာကထားလို့ပြောကြလိုပါတယ်ဗုဒ္ဓဟူရာဟိုတာသမီးအနုပညာရှင်များအမှန်တအားကောင်းနေပါလေအစိုးအကအရေးအတိပကြီးပခုဘေးရင်ဘေးရအဆရှိတဲ့အရာလေးတွေအားကောင်းနေပါလေဒါကြောင့်ဗုဒ္ဓဘုရားတာသမီးမိတ်ဆွေတွေအစိုးအကအရေးအတိအမှုပညာမှာအမှန်တထင်ပေါ်ကြော်ကြားတတ်ပါလေဒါပေမဲ့ဆရာအကျန်တစ်ခုလောက်ပြီးချင်ပါသေးတယ်ဟိုကိုကြော်ကြားမှုဟာသူတစ်ပါးကိုယုံကြည်လွန်တဲ့သူတွေကိုဥပမာဖြစ်စီကိုဆရာမျှော်လင့်ပါတယ်เนาะဒါလေးတစ်ခုကိုတော့ဆရာကအကြံပေးလိုပါတယ်မျက်စိထဲမှာအခုတို့ဆိုမြင်ရတွေ့ရတာတိတ်မမိုက်ဘူးเนาะအဲဆိုတော့ဟိုဘာသာရေးနဲ့ပတ်သက်ပြီးကြည့်ရလဲဟိုအယူလွဲသွားစေတယ်เนาะဒါကြောင့်မလို့ကိုရဲ့ဟိုနေရာတစ်ခုကိုရအောင်မချနှင်းဖို့လိုအပ်တာပေါ့ဒါလေးကိုဆရာဆက်လက်ပြောကြားလိုပါတယ်ပြီးတော့အဲတိတ်တော်မပြောရဲစမ်းစီစေစားစားတော့ကိုလုပ်ငန်းတွေအဆရှိတဲ့အရာတွေအကျိုးပေးပါတယ်ညီအကိုမောင်နှမတွေရဲ့အကူအညီကိုရရှိတတ်ပါတယ်ဆိုတဲ့အကြောင်းဆရာကထပ်လောင်းပြောကြားလိုပါတယ်ဒီလအတွင်းမှာအကျိုးပေးတော့ကဏ္ဍအနေနဲ့၃ကဏ္ဍ၂ကဏ္ဍ၅ကဏ္ဍအကျိုးပေးပါတယ်ထို့အတူအကျိုးပေးတဲ့အရာမှာအစိမ်းရောင်ခရမ်းရောင်မဲနဲ့ရောင်ညီကိုရောင်တို့ဖြစ်ပါတယ်အကျိုးပေးတဲ့နေသားအနေနဲ့အင်္ဂါတာသမီတို့မဟုတ်တနင်္လာတာသမီတွေနဲ့ပေါင်းစပ်ဆက်လုပ်ရင်ကံကောင်းမှုတွေရရှိဈေးနိုင်ပြီးတော့စနေတာသမီတွေစနေရက်တွေမှာစတင်လုပ်တာမျိုးတွေညံပါလေအနက်ရောင်အသားရောင်ကိုတတိယဆင်ရင်ပါခရီးသွားကိစ္စနိုင်ငံခြားပတ်စုဗီဇာလုပ်ငန်းနဲ့ပတ်သက်ရင်သွားရမယ်လို့အပိုင်ပြောတဲ့နေရာတွေတော့အထက်ငေါ်လေးတွေအကြောင်းမျိုးနဲ့ကြုံရတတ်တဲ့အတွက်နိုင်ငံခြားခရီးသွားဘာသာခြားလူမျိုးခြားလေးတွေကိုတတိထားပါတာသမီတပည့်လက်သားတွေနဲ့ပတ်သက်လို့စိတ်တော့ကရောက်ရတတ်ပါတယ်ဒါကြောင့်ဒီလိုမိတ်ဆွေစားလာရှင်မျိုးကိုတော့ဆရာကအေးမိမိအိမ်မှာ TV ရှိတာ TV မရှိရင် TV လေးတစ်လက်အိမ်မှာလူပေးစီလိုပါလေအကယ်၍ TV ကိုရှိတယ်ဆရာကြီးဆိုရင်တဒါတော့မဟုတ်ရင်
ตะถาบ่เนาะตาอูสัตติเลสิอาวาเนี่ยဖြစ်စီตะถาလေးလူခိုင်းပါတယ်အဲဒါကြောင့်မလို့မိတ်ဆွေတို့အနေနဲ့မိမိအိမ်မှာထိပြူရှိတလားကြည်ပါထိပြူရှိတယ်ဆိုရင်အတိလေဂျန်လေးလုပ်ပေးလို့ရပါတယ်တုံးမဟုတ်ရင်ထိပြူမရှိရင်ထိပြူနေတက်လာကိုလုပ်ပါတက်လာပဲဆိုရအောင်နည်းနည်းဝိုင်းဝန်းကြည့်ကြည့်လေအကယ်၍မရှိတဲ့အခါတထားလေးတစ်ခုကိုစတိပေါ့မြောင်းလေးကိုအခုမြောင်းလေးဖြစ်တော့ဝါးလေးနဲ့တထားလေ
ကျောင်းမျိုးနဲ့ပေါ်တဲ့ကျောင်းဆရာကထားတော့ပြီးတော့ကြာလူပါလေပညာရေးနဲ့ပတ်သက်လာရင်စိုးရိမ်စရာဘာမှမရှိပဲတင်ယူလေးတလားတော့အာသာစီပါလေတို့တော့ဘာသာစကားတင်တဲ့နဲ့ပတ်သက်ရင်တော့အခက်အခဲလေးတွေဖြစ်ရတတ်ပါလေမစရာရင်ရှော်တယ်လေ ကျေးဇူးတင်ပါတယ်ဆိုတော့လူရအမှုပြုမှုဆောင်ရွက်တိုင်းမှာအဆက်ဆက်ရအောင်မြင်အစဉ်ပြေတိုးတက်ဇေယျလုံးကမိမိအိမ်ရဲ့အိမ်ရဲ့ဟိုမျက်နှာစာပေါ့အိမ်ရဲ့ဟိုမျက်နှာစာတုံးဝင်ပေါက်လေးမှာရေမွေးပေါ့အမွေးနှက်တာလေးဖြန်းပြီးတော့လှုပ်ဆောင်ပေးပါဒါဆိုအမွေးနှက်တာလေးဆွဖြန်းပတ်ဖြန်းပြီးတော့အရေးကြီးတဲ့လုပ်ငန်းတွေလှုပ်ဆောင်ရအရာရာအစဉ်ပြေအောင်မြင်ပြီးတော့တိုးတက်သွားနိ
ตัวอ่านเนี่ยสิเนี่ยยัดผิดจองปู่ตะคูยาหูตาตะมีดิไม่อยู่ปีสนีนานนี่สนีนี่ดิมาอุตุไปอยู่ไซส์เนี่ยเปียวโหลอัปปาเลยดาอะเพียงเมษวยโหลอัสสะยะยะมิมิโหลยะจองกงนี่เวกงนี่อะยองถั่วอเวถั่วสิพี่รอยองกงนี่อะยองตั้วสิพี่รอตั้วงาโหยะซี้ไซส์ลงแน่อะสินปีอองเมษียะถั่วมิมิเอ็งกะพะยาจองส่งมาเมษวยะมานัวหนูนี่ตะควันปี้รอโหยาโกสุดองเนี่ยอัสสะยะยะอะสินปีบี้ยองถั่วอเวถั่วปี้ยองตั้วตั้วมาเลยเม ငွေကြီးကံကောင်းစီကိုရေရာမှာပြင်ပြီဆီယံနေနာပြင်ပြီရေခွန်ကိုတောင်ညာနေပို့တောင်ညာလို့ပိုင်ပါနံပါတ်ဟုတ်လားပိုင်ပါနံပါတ်ဟုတ်ကဲ့ဆိုတော့ဆရာအဲ့လိုဒီအင်္ဂလိပ်စာကြွအောင်နော်ကြွပါနံပါတ်ပါဆိုလာနော်ဟုတ်ဆရာရဲ့ပိုင်ဟိုပါစက်ထောက်ပိုင်ပါနံပါတ်က ก็ทันอยู่ไม่รู้สิกูนี่ต้องเสียเยอะแล้วมาจดออกมั้ยอะยอมไม่ดูต้นเนี่ยสิบันต้มหมวยโตโตพี่ตัวเลยอ่ะครับโตตะพูก็บอกแล้วเนาะอะยอมไม่ดูต้นเนี่ยสิต้มหมวยโตโตพี่ตัวเลยอ่ะครับอะนี่แหละโหเนี่ยโหอะนี่แหละพังคว้าเหยเอามางวยสักกูนี่ตะยั่วเผ่นพี่รอโหเผ่นพี่รอเต็นท้าไปป่ะだโซลุษิยโหกว่าเป็นเหมือนกันเสียที่มาบ่ถ้าปะสันบ่ปะสันอยู่เอามา ဖြန့်ကန်တာနောက်ပြီးတော့ဖန်ခွက်ထဲမှာဖန်ခွက်မာရမယ်ဖန်ခွက်ထဲမှာအရောင်မတူသောနှင်းစီပန်းတုံးခွေအရောင်မအနီရောင်တုံးခွေဘာရောင်ညာရောင်မတုံးပွင့်ကိုထိုးပြီးတဲ့အခါပတ်စံလေးအောက်ဘက်ထားတာဒါပြီးတော့နေစဉ်တော့ငွေကြေးကံကောင်းစီဖို့အတွက်ကိုဆူတောင်းပြီးတော့ဟိုအမွေးနဲ့သာစွပြန်းလာမျိုးသူမဟုတ်ဆူတောင်းဆန္ဒပြတာမျိုးလုပ်ပေးပါဒါဆိုရင်ငွေကြေးကံကောင်းပြီးတော့ဆက်ဆက်ရရဝင်လာပါ
sao biro, cacing wong lain macam tu le, ni aku tu kak, wong wong dah biro le, dah dua. Oh, bodoh kau dah tak biro ni le, kalau kan sahaja tesi wong macam ni, faham macam apa? Pungji jauh, nama saya ni, tapi bila asal sini ni apa? Tapi si le nama itu, kau kuli si nama itu, di luar no, nama biro nama itu pesi, tuh kami, atas jitu biro, siwa lu dah nama itu pesi, dah nali ni pih pih lai ba. Kau cuci cakap kan kau biro asal saya ni, asal biro awak ni dua, naik malam suri jam siapa biro ni? Siang ni bodoh kau dah tak biro, macam mana? Sedar lah lai. Sedang minyak ni awak sih jangan siaga sudah. Jasa beli dah tu minyak dia lah dua dua mah. Macam tu ni. Jika lah mah minyak tu ha ayah ayah aku kau orang uzi usang biro. Mereka minyak yang uang cedok sang biro ayam mata. Awak ni macam apa ni?
waterfall fit follow ပေါ့ ရေ တိုင် ငါး လိုက် လုပ် နေရင် အဆင် မ ပြေ နိုင် ဘူး အောင် မြင် မှု တွေ ကို ရှေ့ တိုး ပြီး တော့ ကို ကို တိုင်း ရှေ့ တိုး ဥ ဆောင် ပြီး ရှေ့ တန်း က နေ ဆောင် ရွက် ရင် အောင် မြင် တိုး တက် ပြီး တော့ အဆင် ပြေ နိုင် တယ် ဘာ ကို လုပ် လို့ ကို အမိ ခံ လုပ် ပါ ကို ကို တိုင်း ဥစည်း ဥ ဆောင် လုပ် ပါ ဖြစ် ကို ဖြစ် ရ မယ် ဆို တော့ တန် ဒေတာ ကို ရှာ လုံး မှ တော့ အဆင် ပြေ အောင် မြင် နိုင် ပြီး အရာ ရာ ရဲ ရဲ ဝုန်း ကို ရှေ့ တိုး ဆောင် ရွက် လုပ် ဆောင် ပြီး ဖို့ လိုအပ်ပါတယ် နောက် တစ် ခု အနေ နဲ့ က ဟို မ အောင် မြင် နိုင် စရာ အချက် လဲ ပါ မှ မ ရှိ ပါ ပါ ကို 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 ဥစည်း ဥ ဆောင် ပြီး တော့ ဟို ရှေ့ တိုး ဆောင် ရွက် လုပ် ဆောင် ရင် ခံ ရ အားသာ ကောင်း မှု ပြီး တော့ ဟို မိတ်ဆွေ ရဲ့ ကံ ဟာမိတ်ဆွေရဲ့ကံကောင်းခြင်းဆိုးခြင်းဟာမိတ်ဆွေပေါ်မှာမူတည်နေတော့ကာလာဖြစ်တဲ့အတွက်เนาะအရာရာကိုရဲရဲဝုန်းဝုန်းနဲ့ဥစည်းဥဆောင်တော့ရင်အဆင်မပြေနိုင်စရာအကြောင်းမရှိပါဘူးလက်ရှိမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာအရှိရေးမေတ္တာရင်းနဲ့ပတ်သက်လို့တဲ့အရှိရေးမေတ္တာရင်းနဲ့ပတ်သက်လို့အဆင်ပြေခြင်းနေတာမျိုးဟောငွေထွေးမှုအရှိရေးနဲ့ပတ်သက်လို့မေတ္တာရင်းနဲ့ပတ်သက်လို့အေးချမ်းမှုတွေကိုအလိုရှိနေပြီးတော့မိမိရှိရဲ့အရှိရေးမေတ္တာရေးနှလုံးသားရေးရာကိစ္စအရှိရေးမေတ္တာရင်းနဲ့ပတ်သက်လို့ရှိရင်ဟိုဖြစ်ရှင်နေတဲ့စံနာလေးတခုရှိနေတယ်တဲ့ဒါဟုတ်လည်းရေရုံကိုပြောဆိုပေါ့ဒီစားမရှိရင်ရေစကားပြောငါလိုမျိုးပေါ့အဲဒီလိုမျိုးကိုယ်ကိုယ်တိုင်ဥစည်းဥဆောင်လောက်ကမှအောင်မြင်ပြီးတော့ကံအားရအားသာစေလိမ့်မယ်ထို့တူမိတ်ဆွေတို့ဒီရက်လာတော့အတွက်မှာကျမ်းမာရင်းနဲ့ပတ်သက်လာတဲ့အခါဝမ်းပြဝမ်းလျှောတာမျိုးလေးတွေကယူဆိုင်ပါပြီးတော့ဟိုဟိုဘယ်လိုပြောမလဲအစားအသောက်လေးတွေဝမ်းပြဝမ်းလျှောတာမျိုးလေးတွေနည်းနည်းလေးကယူဆိုင်စားသုံးပေးဖို့လိုအပ်ပါတယ်ဘိုက်အောင်နာမျိုးဘိုက်နာတာမျိုးလေးတွေဖြစ်ရတတ်တယ်နော်ဒါကြောင့်ဝမ်းနဲ့ပတ်သက်တဲ့အရာလေးတွေကိုတတိထားဆင်ခြင်ပေးဖို့လိုအပ်ပါတယ်နောက်တစ်ခုအနေနဲ့ကဒီရက်ကာလအတော့အတွက်မှာငွေကြေးကံနဲ့ပတ်သက်ရင်ငွေကြေးကံနဲ့ပတ်သက်ရင်ဟိုလက်လွန်ငွေကြေးနဲ့ပတ်သက်ရင်ကိုယ့်ဟာကိုယ်တော့အဆင်ပြေတယ်သူများကိုစေတနာပါပြီးတိုးချဲ့ပြီးတော့ရှင်းငါလှုပ်ဆောင်တာမျိုးလေးတွေမလှုပ်ဆောင်ဘူးလိုအပ်ပါတယ်ထို့အတူအိမ်တွင်းရေးကိစ္စမိသားစုကိစ္စအလှူဒန်းဘာသာတရားကိစ္စတွေကြောင့်ငွေကြေးနဲ့ပတ်သက်ရင်ညံ့သွားစရာတော့မရှိဘူးငွေကြေးနဲ့ပတ်သက်ရင်ငွေဟိုအဖတ်မတင်လက်ထဲမကျန်တာမျိုးတွေတော့အကုန်ကြများတာမျိုးတွေတော့ဖြစ်တတ်ပါတယ်ပြီးတော့ညီကိုမောင်နှမတွေကြောက်ငွေကုန်ကိုကြောက်မဟုတ်ပဲညီကိုမောင်နှမတွေကြောက်လုပ်ငန်းကိစ္စတွေကြောက်ဆွေမျိုးသားချင်းခရီးသွားရွေးကိစ္စတွေကြောက်ငွေကြီးအကုန်ကြများရတတ်ပါတယ်ဒါအပြင်ဒီကာလမှာအလုံးကိုင်းနဲ့ပတ်သက်ရင်ဟိုလုပ်ငန်းရာလုံးနဲ့ပတ်သက်လို့လက်ရှိမှာကိုကိုတိုင်းနှစ်အားမရအောင်ဖြစ်နေတယ်ဒီလက်ရှိမိမိလှုပ်ဆောင်နေတဲ့အလုံးကိုင်းကနေပြီးတော့ဟိုဒီလောက်ပဲလားတိထက်ပို့ပြီးတော့ဟိုမျောလင့်နေတယ်တိထပ်ပို့ပြီးတော့အလိုရှိနေတယ်ဒါပေမဲ့ကိုကိုယ်တိုင်လက်ရှိရောက်နေတဲ့အနေအထားတခုလုပ်နေတဲ့အလုပ်ကမှစိတ်မပျော်ရွှင်တာမျိုးအားမရတာမျိုးစိတ်မကျေနပ်ရတာမျိုးလေးတွေအများကြီးရှိမှကြုံတွေ့ရတတ်ပါတယ်။နော်ဒါကြောင့်မို့မိတ်ဆွေတို့ဒီရက်ကြာစာပြီးသားသမီးတို့ဒီရက်ကာလအတော့အတွင်းမှာလုပ်ငန်းအလုံးနဲ့ပတ်သက်ပြီးတော့ဟိုမျောလင့်ချက်တွေတော့ထားလို့ရတယ်ဥဆောင်လို့ရတယ်တိုးတော့ကိုကရကိုလိုရရှိနေတဲ့အလုပ်ကိုရောင်ရဲတင့်တယ်မှုရှိဘူးတိချက်ပို့ပြီးလှုပ်ဆောင်ဆောင်ရွက်တာပိုကောင်းတယ်တိုးတော့လူယုံကယူဆိုင်ပါအပေါင်းအသင်းလူယုံဒုက္ခပေးတတ်ပါတယ်ကယူဆိုင်ဆင်ခြင်ပေးပါထို့အတူနောက်တစ်ခုအနေနဲ့ကမိမိထံအသက်အရွယ်ငယ်သောသူတွေကိုလူယုံတွေကိုကယူဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်ဒီကာလဟာမိတ်ဆွေတို့အနေနဲ့လူပေါင်းမှတတ်ပါတယ်လူယုံနေဒုက္ခပေးတတ်ပါတယ်နောက်ကျောကိုဒါနဲ့ဒုက္ခရတတ်တဲ့အတွက်မိတ်ဆွေတို့ဟာဒီကာလမှာကြာစာပိသသမီးအနေနဲ့အပေါင်းအသင်းမိတ်ဆွေတွေတတိထားပေါင်းရန်လိုအပ်ပါတယ်အထူးသဖြင့်မိမိထံအလုံးနဲ့ပတ်သက်ရင်ငယ်ရွယ်သောမိမိထံငယ်ရွယ်သောအပေါင်းအသင်းမိတ်ဆွေကိုလက်လွဲယုံကြည်ပြောင်းလဲလှုပ်ဆောင်တာမျိုးတွေအကျုံးမပေးပါဘူး။ဒါအပြင်လက်ရှိမှာအရှိရင်နဲ့ပတ်သက်လာတဲ့အခါမှာမျက်နှာပွင့်လန်းတတ်တယ်နော်။မျက်နှာပွင့်လန်းတတ်တယ်မိမိကိုဟုတ်လားဟိုချစ်တော်မြတ်လူတော်သူတွေပေါ်လာတတ်တယ်။တို့ရတွေ့ဟိုဘယ်လိုပြောမလဲတို့ရတွေ့မိမိတို့အနေနဲ့အရှိရင်အိမ်တော်ကြီးနဲ့ပတ်အရှိရင်မေတ္တာရင်းနဲ့ပတ်သက်မိမိချစ်တော်သူကိုဖွင့်ပြောလို့ကောင်းတယ်။ဒါပေမဲ့အိမ်တော်ပြုရန်ဟောအိမ်တော်ပြုရန်ဆိုတာလို့ဟုတ်ဟိုစိတ်ဆက်ရန်တိုင်ပင်နှီးတော်ပြောဆိုတာမျိုးလေးတွေမှာတော့အထက်မော်လေးတွေပေါ်လာတတ်တဲ့အတွက်ဒီအရာလေးတွေကိုလုပ်မယ်ဆိုရင်တော့ဥစွာပထမရုပ်ရည်ရတွေးဆုံပေးရမျိုးလေးတွေမလုပ်ဆောင်ဖို့လိုအပ်တဲ့အပြင်ကိုကြိုတင်ပြင်ဆင်ရန်အိမ်တော်ပြုကိုကြိုတင်ပြင်ဆင်တိုင်ပင်ရန်အခွင့်အရေးတိုင်ပင်ရန်မကောင်းသောကာလဖြစ်တဲ့အတွက်အိမ်တော်ပြုရင်အထက်မော်လေးတွေကြုံရတတ်တဲ့အတွက်အိမ်တော်ပြုဖို့အတွက်ကိုအစီအစဉ်ဆွဲထားတယ်ဆိုရင်တော့မှာဟိုအများကြီးတိုင်ပင်နေတာမျိုးတော့ဝုံတိုင်းဆိုပြီးတော့ဗောနော် yes ဟိုဆောင်ရွက်တာကောင်းတယ်ဗောပလန်ကြကြဆောင်ရွက်တာမကောင်းဘူးဗောဆရာကိုညနေကဖုန်းခေါ်တာမမတယောက်ကိုင်းနေတယ်ဟုတ်ပါတယ်ခင်ဗျာနော်ဆိုတော့ဆရာတွေလေးတွေကိုင်းနေတော့တစ်ခါလေးကြတော့ထို့အတူမိတ်ဆွေတို့ဒီကာလအတော်အတွင်းမှာဟိုဒီကာလအတော်အတွင်းမှာအကျိုးပေးတဲ့အရာတွေတိုင်ပင်ပြန်ရှိလို့ရပါတော့ပါတယ်အကျိုးပေးတဲ့အရာတွေအစတင်လုပ်ဆောင်လို့တဲ့အလုပ်တွေအကျိုးပေးပါတယ်စက်ပစ္စည်းလုပ်ငန်းတွေအကျိုးပေးပါတယ်ကိုပိုင်လုပ်ငန်းတွေရှေ့တိုးဆောင်ရွက်ပါအရာရာကိုစတင်လုပ်ဆောင်လို့တဲ့အလုပ်တွေကိုပိုင်အလုပ်တွေဟောမိမိတွေးခေါ်ထားတဲ့အလုပ်တွေအကျိုးပေးတယ်ဘယ်လိုလုပ်ငန်းတွေအကျိုးပေးလဲအရာဝင်ဝယ်တွေစားသောက်ဆိုင်တွေဟောဟိုတန်တွတ်တဲ့အစရှိတဲ့အရာမျိုးတွေခရီးသွားဆိုင်ရာတွေအပြောစုနဲ့ပတ်သက်တာတွေအကျိုးပေးတယ်ကွန်ပျူတာစာရေးစာရိုက်ကရိယာနဲ့ပတ်သက်တာမျိုးတွေအကျိုးပေးပါတယ်နော်ထို့အတူကိုပိုင်လုပ်ငန်းနဲ့ပတ်သက်ရင်အရာရာအကျိုးပေးတယ်သို့တော့ဟိုယာဒူးလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်တော့ယာဒူးလုပ်ငန်းကိုင်ငန်းမှာဟိုယာဒူးတိုးဖို့ယာဒူးတက်ဖို့တန်းလက်ရှိအလုပ်မှာတော့မြဲအောင်များစွာစူးစမ်းနေရတော့
ลาผิดตะเตะด้วยยารุตู้ยารุตะผู่ตันละสิอะลงมาปูบิอะสินบิติ่มเนี่ยอองจูซาละกะปูมูก้าวมูบิยารุตู้หาดีเยนะเซยันนี่หนอกปายดิจิจาสวยะ 20 ดาวမျိုးမှာအိမ်ရောင်းပြီးတော့ခရီးသွားတာမျိုးအိမ်ရောင်းပြီးတော့နိုင်ငံသားသွားတာမျိုးမှာဟောဒီချင်းတဲ့ကြာတော်ပြောင်းဆိုတဲ့အတိုင်းဖြစ်ရတဲ့အတွက်ဟိုတခုခုကိုလှုပ်ဆောင်နေအခါမှာကြီးကြီးမားမားပေးဆက်ပြီးတော့လှုပ်ဆောင်ရတဲ့ကိစ္စတွေကိုဂရုစိုက်စနစ်ပေးဖို့လိုအပ်ပါတယ်တချို့ဆရာတိပါတယ်နိုင်ငံသားခရီးသွားဖို့အတွက်ကိုအိုအိမ်ချမ်းမီတွေပေါင်းငန်းရောင်းချပြီးတော့သွားတာမျိုးဒီလို
ကျွားဝတ်ထုတ်ဖို့ပြောဆိုတာမျိုးဟိုဒီအထိကိုပို့ပြီးတော့လည်းဘူးတင်ကြီးခံရတာမျိုးနေတယ်ကျွားဝတ်ထုတ်ဖို့ပြောဆိုတာမျိုးဟိုဒီအထိကိုပို့ပြီးတော့လည်းဘူးတင်ကြီးခံရတာမျိုးနေတယ်ကျွားဝတ်ထုတ်ဖို့ပြောဆိုတာမျိုးဟိုဒီအထိကိုပို့ပြီးတော့လည်းဘူးတင်ကြီးခံရတာမျိုးနေတယ်ကျွားဝတ်ထုတ်ဖို့ပြောဆိုတာမျိုး အဲ့တော့ဒီကလာမှာအထုတ်တပင်အမျိုးသမီးအဖြစ်အနောက်အတိုက်ခိုက်လေးတွေကြုံရတတ်ပါတယ်အိမ်တော်ရှင်အမျိုးသားများအနေနဲ့တပုတ်လေးတွေဆွဆွဲခံရတာမျိုးတွေရိုးစွတ်ခံရတာမျိုးတွေဒီမထင်မှာရိုးစွတ်ဆွဆွဲတာမျိုးတွေကြုံရတတ်ပါတယ်ပတ်စံပစ္စည်းပျောက်တတ်ပါတယ်အနာမတတ်ပါတယ်တခုခုခံရတတ်ပါတယ်ဒီလာတော့မှာချွေးဝင်တာမကောင်းပါဘူးအယောင်းဝယ်ဆိုင်ရာအလှကုန်ဆိုင်ရာကိစ္စလေးတွေမှာ ညစီတဲ့မြောင်ကြည့်ပြမွေးနေခုနဲ့ပေါ့ခင်ဗျားတို့လေးကျွင်းရင်ပဲစဆာဘယ်လိုပရဝီတီတော့အာဝဟိုင်ရယ်ဆိုတဲ့တန်လေးပါပဲပြက်ပြက်တော့ဂျိုးဆူဂျုံညံ့ကိုပဲစီစီတေချာတာတခုကတော့လူဝင်ရွှေထွက်ပေးပါချွေးဝင်ရွှေထွက်ပေးပါတော့ဒါလေးတခုကတော့ဆရာကထားလောက်မဖြစ်မနေဝင်ရမယ်ဆိုရင်တော့ဒီလိုမျိုးလောက်ဆောင်ပေးဖို့လိုအပ်ပါတယ်ဒါအပြင်မိတ်ဆွေတို့ဒီကာလမှာစနေနေ့ဖြစ်တ
ဒီလိုမျိုးအချိုးပေးတဲ့အရာမျိုးအနေနဲ့ဆိုလို့ရှိရင်တော့ဟိုမိမိရဲ့ကံကိုတိုးတက်စီပြီးအရှိတောင်ထောင်အရက်တွေဟာခရီးထွက်လို့ကောင်းစီတော့ကံကောင်းစီတော့ရဖြစ်ပါတယ်တို့ရအတွင်စနေရက်ဖြစ်တဲ့အနောက်တောင်ထောင်အရက်သူမဟုတ်ဘုဒ္ဓဖူး ကျုပ်ခွင့်ရှိရတောင်စုစုရတဲ့ကိုခရီးထွက်လို့မကောင်းပါဘူးတနင်္ဂနွေသာသမီစနေသာသမီတွေနဲ့တွေ့ခါဆက်လို့လုပ်တာမျိုးတွေဟာကံရဲ့အားနည်းမှုကိုဖြစ်ပေါ်စေပါတယ်ထို့အတူအဝါရောင်ကိုရွှေရောင်လို့ဝစ်စင်တာမျိုးဝင်တာမျိုးတွေဒီအားနည်းစေတဲ့အပြင်ဘုဒ္ဓဖူးရတဲ့မှာမလုပ်လို့စတဲ့လုပ်ဆောင်တာမျိုးတွေဒီဘုဒ္ဓဖူးနန်တွေကိုအားပြုပြီးလုပ်တဲ့အလုပ်တွေဖြစ်တဲ့အရောင်ဝယ်အလောက
ကျူပီးစီတော့အယောင်အနေနဲ့အစိမ်းရောင်ခရမ်းရောင်အသားရောင်ချက်သွေးရောင်အကျူပီးပါတယ်အကျူပီးစီတော့ကနန်းအနေနဲ့၃ကနန်း၆ကနန်း၈ကနန်းဟာမိတ်ဆွေတို့ရဲ့ကံကိုလှူတာအသားကောင်းမှုစီပါတယ်ယူကဘယ်လိုထွက်ရမှာလဲညအိညာနေတရထွက်တာလေဆရာပြောတာမရှိရွှေပြန်ထွက်ပြီပေါ့နော်ညအိညာနေဆိုတာမိမိအိမ်ကနေပြီးတော့အခြားတဲ့အိမ်ကိုတရလောက်ပြောင်းပြီးတော့ညအိမ်ပြောင်းထွက်သွားပြီဆိုတဲ့သဘောလေးရှင်းနှ
ကျွန်တော်တို့ကလည်းဒီလိုပဲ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 
Jangan nama bini macam ni, kongko tanya ni, kongko tanya, di di sial, wah, cendera macam apa sih? Bayar nama sial sih sih, tanya ni di di kong apa sih? Satu, mimi ni nama ni kemian. Asal saya ya, asal bini video, kasar dah sih ya, tuas video. Ngalor dek kudo kudo, bila ngasih kudo video, lo bila ni, ngalor dek kudo ni, bini bila lo bila, dah soalnya asal bini awak ni tu dah nama ni kemian. Dah bi, muzik yang kongsi bi, asal saya ya, asal bini awak ni sih ya, tuah. Jadi ada tu kudo, kau biar bila ni. Wiji ye sasaye asin bi awmi tuta si biro kang kong si ya dua mimi ani ne mimi a ye manimo wi ma shi de ma manimo wi ma shi de no ho atachi de tu to ma ho atachi de tu to ma she la in ga a ne do tu tu de atachi de tu ni ko ngwe to ma ho ngwe to ma ho lo shin sa sia de ko ku ko alu a dan lo bi ku tu su dai ba da so yin ngwe ji kang kong bi lo mai su ya ka ke ko sait the ma ku a ko su taw mo da so yin asin bi awmi nai ma na de sha ani ne ba ngwe ji kang kong si ya dua sia tha long byo lu ba de a ra ba le so siapa kurang lelak dia siapa yang lelak kain? Bapak lama kaji ye, nyabak lama ya bela ye, kaji aja aja, kaji ya bela tu dia. Lakuan nak buat bila, dah soye, mui je asal saya ya, sembih awam ni buat bila, kan kau senang jang siapa kalau bila jadu bade, no, hari ni lelak ni siapa bila bini jadi dia, kaji aja aja, bapak lama kaji, nak siapa lebih lebih awam, kaji, bapak lama ya bela, tapi kalau lakuan nak buat bila, mui mui tak jang siapa bila jadu bade, siapa buat bila bini jadi dia, ini mungkin tiada ada, bila, lelak ni tiada bade. Sial, lain cuma bila jadi sial jadi ada kuku, posat dia kamera. Sial kurang dekat lalu sama le, tapi lo fokam le santong le, tapi lo makan lain kau jauh le, bila lalu ni tiap siapa le, no, macam jasa berita ni dia, ada yang mengurus yang mesui le, ada yang pinjul tebah sura, mesui ni, di kalah ada orang sasa ya, ada yang pinjul ni, so nak apa, oh, kalau sial so nak apa, sebab ni biar mesui tuan, so nak apa, oh. Tugado loka widu, tugado loka widu sudah. Sesana, woi sesana tu, dah sesana. Tugado loka widu sudah, petigo. Sebiwa, tadi gua lepas nongne, kami miseng yang dalam jadi sebiwa. No, tugado loka widu sudah, petigo sebiwa. Dah soye. Gua tak nak tanya masanya, mana. No, nalongnya luai kerongnya mui salah. Tugado loka widu sudah, petigo sebiwa. Dah soye, sesa saya awalnya sebiwa, dok dok dah lanai ni sudah jang siaga biori ni. Seni tatal media tu, nampak tak ada seni nanti pada ada lagi di TV pun ada online social media ni, nangan jangan kita ada alam ni ada sudah jangan siapa, kalau ayah bayar, oh ini, jangan sahuri tatal media alam, sahaja ya sebab awak ni tudah jawab sih, di lada mah, tahu jawab tatal media alam, sahaja ya sebab ingat najwa bapak ibu no, yang sebab jawab sih jangan siapa sudah ini, tahu jawab tatal media lesi mah, mesu itu, amari gua berduikor ni deh deh lesi mah. Amari gua tuh ikhwan ni deh, pih deh tuan. Mimi lesi mah tuh ikhwan itu alu deh gua. Account telefon lu sahna mimi deh gua. Nenek ni naucian tawa aku, no. Adi tu kalah pih ni deh tuan. Mimi ha lesi mah tuh ikhwan itu kalah ha. Oh, siapa tanya macam jauh, jauh ni. Lesi mah tuh ikhwan senja ni deh cakap dia. Mesti tu ni deh. Lu amari deh pih bot deh tuan. Senari gua lompat video biasa lu kain ambil deh ha. Kau ye ane cakap gua pobia ya deh jauh tu. Mesti tu di kalah mah sombia senja tade alu deh gua. Lesi mah nenek ni. Akaun dia pokok, nenek ni asyik suai haba hong ni. Baca ni, lesi mah mimi ha. Longan ni betalu, long ni betalu. Eh, mida su, takut mahuk takut ni betalai gua. Sejain jamu, ayamu. Sejain jamu, ayamu. Emana aneh ni tu apa siapa? Solusinya di lesi kalah ha, mesu ya kan ha. Apa siapa? Balau berapa siapa? Oh, balau berapa siapa? Balau berapa siapa? Mimi ko mimi bo. Okay, bapa, ini ni bersih ada seni dia. Kanal ini bagaimana? Seni dia juga bersih. Atu season sih bapa, di luar bapa lah. No, sejauh jamu jenamu ayamu masih buah. Enam bapa buat pih pih, mimi ah si ini betul buat pih pih. Tadi mimi ini betul buat pih pih. Alam ini betul buat pih pih. Kau kau dah? Mimi mian lihat alam macam lau suri. Alu alu dua hari tua dua hari belum pih ni ada bapa. Mujikan ni betul. Mita suka isa. Mita ayu isa. Cik ini kisah itu, mui aku jangan habi, mui memilih do kalap si barang. Pasang mui ini pada lusi, mui memilih do kalap si dia. Latih mataram juga, mesti tujuan so nani dia siapa ini, hai ni. Sudah, latih mataram juga. Mimi ni nak aku jadi lulus orang mui di dia cuci barang. Tunggu aku lulus latih mataram ini. Enam ini kisah, mida su kisah, lumuh ini kisah itu, mui kongsi jah, ayah tak barang. Tahu jah, tadi mui suami di kalah mah, alang kesah biar bahan pada ini, luda tak, mampu guna. Yang ini jadi biro, mualin cah cici mama melubah ni, no. Alang kesah ni pada dia sura budi tu mami bukti usai kono. Alang kesah ni pada lu biar bahan pada lu sih, luda tak bu biro, mualin tang tamu melubah ni. Kakak mudi cuma ada jang siaga teribet terlalu jauh luar ni. Mungkin saya ke saya dima, aneh eh semua rumah piari. Tapi di jalan kan belau berkakak jadi si kamu. Mungkin apa tanya? Belau berkakak jadi si kamu. Sembilan video, awam video, tuan dua,
kau lah lain ni sama kakek dah. Biro, ini ye kisah, lumbu ye kisah biro ni mah. Bata ye kisah, apa esy ada yang boleh lumbu ye kisah ni ni ni. Wei kong cija, niaya tak biro. Pinya ini betul ya, no. Ia mesti aneh barat tau cari. Di kalah mah pinya ini betul ya. Kuha mah biar mesti piara mahu, semua balu piara mahu diri piara dah. Biro, jamai ini betul lah ya kamu. Ajo asyam ni cakap ni betul dah ini, no. Asal ni betul dah ini, kau usai seni biru luar barat. Ajo cakap asyam ni betul dah mahu diri. Cincin lah sekali dah, no. Ajo cakap diri ni betul luar sihkan aneh ya mesti ni. Di kalah hati dah seni luar barat. Biro, mungkin lo mibaru rumah. Apin biasa mudi dia shopping buat apa? Kanya lari aku, tak suka jalan. Miba aku, ngai aku, perlu tak kan biarlah mudi dia. Kamu jadi apa? Ingat tu yang suami bapak kita lesia. Ingat tu yang suami siapa itu mianai maro. Tui itu alam itu, jauh mungkin kau ni alam itu cuma dapat. Cukup solusi. Tiaw yang ni tiaw, beramah bawa sisi mana ya hubungan alam su. Jadi aku kau suri aku pasal. So, hobi. So, nak aku ni. Tak jadi atau mesti punya. Di kalama, lomang kisah, alu kisah. Kau amikan jengka, enam bayi amikan jengka. Kau bicu dah senai mari. Mimi ya amikan, minama tapi uzi uzam luda dah. Enam bayi minama uzi kami uzi uzam luda dah. Jauh lebih mari. Tuduh sana mel, lihat jauh kongju pesi mari. Lihat jauh ni pada lucian. Sip, biasa ni ada ni. Nampak muiu, banyak suina aku kalama. Bayar dia hari banyak aku. Lihat jauh ni pada lucian. Siang tadi aku biasa ni ni. Lihat jauh ni pada lu, tahu ni ni. Nampak sih mabim. Asimbi, yasih zinai barai. Yaru lomeng, tuh touch, yaru yang zin, yaru akau ngaku. Yasih zinai ni adalah lomeng yaru, lomeng betul ingat. Alolo, tuh touch bilo asimbi ni. Aku yang ini bu, biasa, pun biasa ada. Alolo yasih lawa lima. Betul sah, bagus sah. Aku ni yasih dah. Neuika, adi mesui, abang deh. Sejalama aji ke arde ya, aku ni yasih dah. Mujin apa dah? Mui mesi bane, mui si mesa saya labi lagi. Dah so yang saya segu palu biang biang yau meno. Asalora mujin apa dah lusi? Mui mesi bane. Cie, sumpah pada. Rasulullah, tajam mujin apa dah? Masih bawa ni, sibit dua rumah. Mati lah, rumah sibit dua rumah. Siapa sibit nak mujin? Masih ajar saya mah. Rasulullah, kami mujin apa dah? Mui masih bawa ni, mui ha, program ni. Kau mui ni, kita tu nak bawa ni ni. Sekarang ni apa? Mereka yang ada bawa ni, mereka hangsui hang di toka, bida bawa ni. Nampak, jizah hang, oh, cedu hang, ini nampak bahasa pi hangsui ni nama. Kau nak kau bila? Negeri lembang ni, hang ni nampak dah lah. Lama cuma bingung. Rasulullah, tajam mesu ya, bangun hau, lumbu ye, kisah hau, ada mula di cuma ada. Di sana tahu jadi dalam memang sila ada siapa yang kami ni. Kalau cumi aku pun pada lupa yang aku berbion. So, di lah dalam mesu ini ni, kau saya sendiri mah. Mimi ka, lupa dalam mimi ko, kau memang nak mula di ko sedih mata ni ya sedih, angin sedih. Si kanak kanak tuh mimi ko, tuh mana mana, tuh ni dia ko, tanah itu shopping ko, luar apa ni. Alokai ni betul ni, alok deh cahni tu be, alok deh yasih zinai mari, tuh tu, lomeng yari ni betul tu sih. Oh, mimi ni ni, bahagul lolo yari lomeng ni betul tu sih. Papi yang dia ni dia mana susu lah kuawa, lomeng yari ni alok ni betul tu sih. Sana lupa, lomeng yari tu alok ni betul ni, mimi lupa mah asin bina ni, mida su ebi ni betul lupa neng eli, se apa lupa, neng eli cuma ada lupa. Tapi, oh, kehidupan dah. Nengaja pasu bijan mitaing melidi, asasi dia yang melidi. No online social media ni betul dah melidi, acuh bila ni. Atau leh titi panah, yeca mica pada jah, or asasi dia lomang ni, lese pisi ni, stood juga acuh bila ni. Tada milih ye, kaum juga, tada milih jauh, ni apa yang lain ame, kalau apa yang sali bila ni. Tuh biar nak guni ni, sebisi lomang ni, sebisi lomang ni, enam bayar guni, ni no timing lo sampai lo lima. Aku ni total nine, tada milih mikan lo dah melidi, acuh bila. Nampu kat tahu jari, tada milih mija tu, tada milih yasih senai bila ni kami ya. Nampak jadi, tetapi yasih zinai balik. Dah habis nak guni ni. Allah golongan dia cuci balik. Atau lek titi pernah OHO champion pasang ada balik. No OHO tiokkan sanji zinai balik. OHO champion pasang nama buli. Nengan jadi tu. No siapa pun dia dapat tempat zinai balik. Balik sura. Kalau sura tu, time tio. Kaji ni apa balik? Kaji yasih lu korang. Kaji jablak no. Sura. Kau tain ti dia, so ni mahu dia juga perlu siapa tahu nak, nak sura, kau dulu ni pun nak, siapa tu, tiga no sangat luar mana, jadi macam lazat ni, kau mungkin tu ini jauh jauh jadi dah mana, so dia jangan siapa cuci dulu mana, jangan mah, jauh dong jauh, susunah, jauh dong sendiri, so dulu ni, siapa sekarang ni jauh dong jauh. Jadi, tapi oleh itu tiga sama. Oh, Asia ni pasang yang terbaik. Tuh dong, aku kata, wujud ni dong, kita semua ini, kita nak ini,
အနေငယ်လေးတွေကြုံမှာတော့ညာလေအစင်ပြေးနိုင်ပါတယ်ဒါအပြင်တာသမီတွေရရှိနိုင်ပါတယ်ဆက်ပစ္စည်းတွေစတင်လုပ်တာတွေဆိုင်းစီစစစတောက်ကုန်တွေစေးဆိုင်တွေကိုပိုင်လုပ်ငန်းတွေကားတွေအစရှိတာတွေဟောကမိမိကညာတန်ဆိုဘယ်ရရရကာကြီးနဲ့ရပြလက်ဖြစ်တော့ဘူးလားနော်ဒါလေးတစ်ခုကိုဆရာပြောလို့ပါနော်ဆိုတော့နောက်အထာလေးအရာရာကိုတိုးချက်လုံးဆောင်လို့ရပါတယ်ဆိုတော့မိဟောင်းဆွေတော်နေတဲ့ပတ်သက်ပြီ
ဒီလိုဆိုတော့ဟိုအချုပ်ဆက်ရှုပ်တာတွေအားစာဘဝအတွက်ရွေးချယ်မှုလမ်းကြောင်းတွေအားစာဖြစ်တင်တာလောက်ဆောင်ရွေးချယ်မှုကောင်းတော့ကာလာပတ်တာဖြစ်ကြောင်းထို့သူအထိတ်ကြောင့်ဝင်လို့လည်းမိတ်ဆွေများဒီကာလမှာအထိတ်ကြောင့်ဝင်ပြီးဖို့အတွက်ကတော့မင်္ဂလာတုတ်တနည်းကိုကိုးကောက်တည်တည်ရွတ်ဆိုပြီးတော့ကိုးရက်တည်တည်အထိတ်ကြောင့်မလိုက်ပါမိတ်ဆွေရအခက်ခဲဟာယူပြတယ်လို့ပြောသွားပါလိမ့်မယ်
ตัวนี้ก็มาเสียก็ถั่วดีจังนี่ก็มาเจอสวยไข่น่ะเสียก็สวยอย่างเนาะเสียปี้ก็มาเสียทุกอย่างเนาะวินเนี่ยชั้นนี่ได้แต่ลงอย่างเนาะวินจริงๆอ่ะวินเนี่ยจริงๆไม่สุญญาเนี่ยเสียก็50กว่าถ่าเนาะเสียจําไม่ได้ทีละ ดีจังสักกูดีจังสักกูดีป้ามากับเนาะดีจังสักกูดีมีเมียสิดีจังสักกูซ่าแล้วเสียบ่เป็นเนี่ยอาจารย์ซวยได้ตรงนี้ทีนี้4ตองบองนี้ไปซวยล่ะซวยพี่รอไอ้ห่านี้มีเมียปะสันไอ้แท้อลุแท้มาส่องตัวอยู่มีเมียบาเลยเนาะป้ามายีเสียเลยมึงเนาะดีโลดีจังสักกูดีตองบองนี้ไปดีจังบองนี้ไปเปลี่ยนซวยได้ป้าถ้าสมมุติสิมีเมียบาเลยเนาะเสียป่ะเนาะถ้าดีสักกูซะบ่เป็นเนี่ยอาจารย์ซวยป่ะเอาเนาะหลายเจนเนาะดีจังสักกูดีตองบองนี้เนี่ยไปซว
ไผ่ถั่วหลุเนี่ยไม่สวยเนี่ยมิมิโกลงจงปี้หน่ายสันชื่อเนี่ยอย่าหาตองสุสุเนี่ยဖြစ်ပါတယ်မိမိရကံကိုအားသာကောင်းလို့တို့တက်အစင်ပြီလာမြဲအရာကတော့အချစ်မြောက်တောင်တနေ့ကိုနေကြုံခဲ့စီရာရဖြစ်ပါတယ်ဒါအပြင်နောက်တစ်ခုအနေနဲ့အချိုးပေးတဲ့ကဏ္ဍအခရာလေးနေနဲ့ခုနှစ်နဲ့စပြီးလေးနဲ့ဆုံးတော့ကဏ္ဍနံပါတ်ဖြစ်စီခုနှစ်လေးတက်ပါတော့ကဏ္ဍအခရာကိုမြန်မြန်ကန်ဆန်းပါကအဲဆရ
ตัวเจ้าเนี่ยกัญญาล่ะเนี่ยคําว่าภาษาดีอ่ะเนี่ยเข้ากูดีดีอ่ะยาชิตาเจ้าเนี่ยมีกระตุกกูเนี่ยดีๆตะนี้กูเข้าอยู่สู่กูตัวเจ้าเสียกันตะเราเปล่าจ้าลงมาดิถ้าอย่างนี้เนี่ยลงงานนี่กูเปล่าสู่เลิกสั่งเนี่ยคําว่าเลชนตัวเราเนี่ยตอกเข้าตัวเราเนี่ยลงตัวเนาะเลชนตัวตัวตอกสู่แล้วสอบเอาตัวเนี่ยตัวเราเข้าตัวเราเนี่ยมีตัวตอกตีตัวเนี่ยตัวเราเปล่าดิโหลมีตัวเรามีลงสั่งมีเส้นไปเอาเนี่ยโดดไปมาด
ตะนี้ก็นี่ก็เปล่าสุดท้ายเนี่ยก็เลยไม่ตั้งใจสุดท้ายเนี่ยตะตะมีเนี่ยสะเปิ้มมะญัดตินเนี่ยยักกูตะบาตะบาเนี่ยเปล่าเลยเนาะตั้งใจดิตัวก็ตะเนี่ยมุ้นตะสนน่ะก็ดิซาซูไม่รู้ตั้งใจดิตัวตะเกสะเปิ้มมะญัดยาเลยยาสนนี่ยักผิดเนี่ยเนาะตะนี้ตะนี้สนนี้ตะนี้ตะนี้ล่ะนี่มาปุ๊บสนนี้เนี่ยปุ๊บดูเนี่ยดิมาตั้งใจยาสะเปิ้มมะญัดยาหมดมาเนาะแล้วส่วนเนี่ยตะตะลงมาสะเปิ้มมะญัดเนี่ยจุ
ိုက်ပါနံပါတ်6843411ဖြစ်စီဆက်သွားမင်းများနိုင်ပါကြောင့်ဆက်ပါကြားဖြတ်ကြုံပြောရင်ဒီလာပြီမှာတောက်ကြတယ်ငွေကြေးကံအောင်စီပြီးအဆက်ဆက်ရအစီအပြီးတူတက်အောင်ရင်းစီရင်ရေရရာအနေနဲ့လောက်ရမယ့်ရေရရာအနေနဲ့ဘန်းတက်ချက်ထဲမှာဘန်းတက်ချက်ထဲမှာမိမိဖြစ်လို့သောဆန္ဒကိုရေးပါဘန်းတက်ချက်ထဲမှာမိမိဖြစ်လို့သောဆန္ဒကိုရေးပြီးတဲ့အခါဘန်းဆိုတော့လင်ဘန်းကိုပြောရမှာဘန်းတက်ချက်ထဲမှာမိမိဖြစ်လို့သောဆန္ဒကိုရေးပြီးပါတဲ့အခါမှာအဲ့ဒီဘန်းထဲမှာပါကျားတော့ကိုစားတော့မဟုတ်ကိုစားတယ်လို့နော်တို့ရိစံရှိတဲ့အစားတွေတူတူပေါ့နော်တို့မဟုတ်ခွေးစားပေါ့
ตะเนนล่ะนะกูจะกุ้ยจ๋างาซาอาสาชื่อเดจองซาเอ้ยดิโลมูตะคู่กูมิมิผิดหรอกเหรออย่างยีๆพี่รออะดิเยกูก็ไม่รู้ชื่อมึงนี่ตอกจังกูไม่รู้เสียกูไปเปล่าล่ะบ่งตะคู่เนี่ยสนิทอ่ะตะตะลงเนี่ยเต็นตอกจังมึงสู้รออ๋อเอาเปล่าตะเนนล่ะสู้รอตะเนนล่ะตาตะมีเนี่ยอ่ะสะเป็นมะเนี่ยอะไรจักกะอินกาเยอินกาบ่งตะคู่อินกาเยอะเนี่ยผิดอินกาเนี่ยมะเนี่ยอินกาเปล่าบ่งตะคู่จะตาไปตอกจังสนิทอินกาเนี่ยสนิทซะเป
ဟိုဘန်တက်ချက်တွေမှာမိမိတို့ရအောင်ရေးပြီးတော့အဲ့ဒီထဲမှာကိုစားကြွေးတာမျိုးခွေးစားကြွေးတာကြောင်စားကြွေးတာမျိုးတစ်ခုနဲ့ထည့်ပြီးတော့ကြွေးတာအဲ့ဒီဘန်ကိုအဲ့ဒီဘန်ကိုဘာလို့အဲ့လဲဆိုတော့မိမိအနေနဲ့ဒါတော့စွန့်မပြခိုင်းဘူးเนาะယူခိုင်းတာထားတာတက်ပြီးတော့မိမိလိုရာပြီးတော့မှအဲ့ဒီဘန်ကိုစွန့်လိုက်တာဒါဆိုရင်တကယ်ကိုလူတရဖြစ်သွားပါလိမ့်မယ်ဆက်ဆက်ရရကုတုကံနဲ့ကောင်းပြီးအဆင်ပြေလာပါလိမ့်မယ်လို့ဆရာကပြောရင်းနဲ့တောက်ကြရတာကြောက်ရရကနေအကြံကိုတင်ပိုင်းဆိုင်ပြီးအောင်မြင်မှုအပေါင်းတက်ပြီးစောင့်ကြပါလိမ့်ကြောင်းဆရာကဆူတာပြောစနေသားသမီးမိတ်ဆွေတွေကအထူးသဖြင့်ဒီကလာမှာအစိုးပင်ဖြစ်စေအကောင်းပင်ဖြစ်စေအထင်ပေါ်ကျော်ချတတ်တယ်။ဒါကြောင့်စနေသားသမီးအမှုပညာရှင်တွေနေရာနေရာကိုကောင်းစွာအသုံးချရမယ်ကလာဖြစ်တယ်။ဒါကြောင့်စနေသားသမီးတွေကအစိုးပင်ဖြစ်စေအကောင်းပင်ဖြစ်စေအထင်ပေါ်ကျော်ချတတ်တဲ့အတွက်အရာရာကိုကောင်းတဲ့ကုန်တရင်းနေနဲ့အထင်ပေါ်ကျော်သွားအောင်ကြိုးစားနိုင်တယ်။တို့ရတယ်အမှုကိစ္စအရှုံအောင်ကိစ္စဒီလိုမျိုးကိစ္စမျိုးတွေအိမ်ဆောင်ရေးကိစ္စမျိုးတွေမှာတော့ပို့ပို့တိုင်းကံကောင်းလာတယ်ကွာဆိုပြီးစွတ်လို့မယုံကြည်ဘူးဆိုလိုတာကဟိုစနေသားသမီးတွေအနေနဲ့အမှုကိစ္စအချုံနောင်ကိစ္စယုံကလနာကိစ္စအိမ်ဆောင်ရေးကိစ္စတွေမှာတော့တတိထားပြီးတော့လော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 မဆုံးဖြတ်ဘူးလိုအပ်ပါတယ်လက်ရှိကာလအတိုင်းတည်းဟာမိမိတို့ရဲ့စိတ်ထဲမှာအဆင်မပြေမှုတွေပါလို့မိမိရဲ့စိတ်ထဲမှာတဏှာဖြစ်နေတယ်ပေါ့ကိုကိုယ်တိုင်းရဲ့ငါကိုယ်ကအဆင်မပြေခဲ့တာကြီးကိုချစ်ဆန်လောက်အောင်အားငယ်ကြောက်ရွံ့တုန်ဆိုင်နေတော့ကာလဖြစ်တယ်ဒါဟာတိတ်မကောင်းဘူးပေါ့မားတယ်ဆိုလိုတာပြီးတော့လည်းပြီးသွားတာပဲမဟုတ်လားအဲ့တော့စနေသားသမီးတွေနဲ့စိတ်ညစ်တာတွေပေးတယ်အရာအောင်လုပ်မယ်ဆိုတဲ့မဖြစ်ဘူးဆိုတာမရှိရလေအောင်ကြိုးစားဆောင်ရွက်ရင်တော့တကယ်ကိုတိတ်တာအောင်မြင်မှာဒါပေမဲ့ငကူကစိတ်ကက်ကိုတော်တော်လေးနဲ့ဖြေဖြောင်းမတတ်ဘူးငကူကအမားတွေအလွဲတွေကိုတွေးနေရင်တော့ကြောက်စိတ်ဝင်နေရင်တော့ဘာမှဖြစ်မှာမဟုတ်ဘူးဆိုတဲ့အကြောင်းပြောရင်းစနေသားသမီးတွေကလက်ရှိမိတ်ဆွေတို့ရဲ့စိတ်ထဲမှာစိုးရိမ်ကြောက်ရွံ့မှုတွေကိုပယ်ထုတ်ပေးဖို့အဓိက main အချက်လိုပါတယ်ဒါပြင်နောက်တစ်ခုအနေနဲ့စိတ်ထဲမှာစက္ကနဲပေါ်လာတဲ့အရာတွေကိုဘုံတိုင်းလောက်တာမျိုးဒေါသနဲ့ဆုံးဖြတ်တာမျိုးလေးတွေကိုတော့ညံ့ပါတယ်ဒါပြင်အာမခံကိစ္စလေးတွေပြီးဆိုင်ပါစာကျုပ်စာတမ်းအပြောဆိုကိစ္စလေးတွေမှာစကားတွေအများကြီးပြောတာမျိုးတန်းလိုတာထပ်ပို့ပြီးတော့ဟိုစကားပြောဆိုနဲ့ပတ်သက်လာတဲ့အခါစကားတွေကိုဖော်ဖော်တည်တည်မပြောဖို့လိုအပ်တယ်အပြောတွေအများကြီးပြောရင်အလုပ်တွေအများကြီးလွတ်တက်ပါတယ်ဆိုလိုတာအတကြောင့်လိုတာထပ်ပို့မပြောဖို့လိုအပ်တယ်ကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါမှာအစအမြဲခြေလက်ကိုက်တာမျိုးခဲတာမျိုးရာသီအခုပြောင်းနေတာဖြစ်ပေါ်တတ်တော့ခုနကကိုက်နေတာခဲအမိနာမဖော်မရတဲ့ကျမ်းမာရေးလေးတွေဖြစ်တယ်ပေါ့ညာဆူဆူဝါးဝါးတော့ဘာမှမရှိပါဘူးတို့ရတဲ့အမျိုးသမီးတွေတို့တမဲအတွေ့အကြုံနဲ့ပတ်သက်ပြီးတွေးဆုံတာဒီလိုမျိုးအရွယ်ချိတဲ့အမှုတမီးတွေကနည်းနည်းလေးတာမန်ထပ်ပို့ပြီးဆိုင်ပေါ်လိုအပ်ကြောင်းဆရာကလည်းထားလောက်မှာကြောင်းတရားစခင်ဗျာသွားနဲ့ပတ်သက်တာတွေတဖုံးနဲ့ပတ်သက်တာတွေပြီးဆိုင်ပြီးလိုအပ်ပါတယ်ဒီကြတဲ့စနစ်တွေကပြင်းရင်မလာဘူးဒီလားဟာမပြင်းလှမှာဆိုလိုတာကဟိုပြင်းရင်မလာဘူးမပြင်းလှမှာဆိုတာအလိမ့်ကြာလှအပရှင်းတာနေရင်ဆရာအပြင်ကချုပ်ပြရဲ့စကားပေါ်ရှိတယ်ဗျလာချင်လို့တောင်းတယ်ဒီစကန်လုံးလိုက်ဖြစ်တတ်တဲ့အတွက်ဆိုလိုတာကပုံမှန်အတိုင်းဒါလေးနဲ့ပို့ပြီးတော့ဟိုနေပါဆိုလိုတာမပြင်းမစင်မလိမ့်မရှင်မတတ်တယ်ပြောတာပေါ့နော်ဆိုလိုတာဒါမျိုးကိစ္စလေးတွေအမျိုးပြောတယ်တေချာတယ်နောက်တစ်ခုကဟိုစနေသားသမီးမိတ်ဆွေတွေဒီကလာအတော်အတွင်းမှာဟိုအစိုးပြင်ဖြစ်စီအကောင်းပြင်ဖြစ်စီထင်ပေါ်ကျော်ချတတ်တဲ့အတွက်အထူးသဖြင့်စင်ရမယ့်ချက်လေးကိုဆရာတန်းစီပြောတော့အထူးသဖြင့်စကားအများကြီးပြောရင်အမှားအများကြီးပါတတ်တယ်တကယ်ယူဆိုင်ပါဒါပြီးတော့ဆက်ပစ္စည်းကိစ္စဆက်တူကိစ္စစတင်လုပ်တဲ့ကိစ္စလေးတွေမှာတော့နည်းနည်းလေးပြီးယူဆိုင်စင်ကျင်တိထားဆောင်ရွက်ပြီးအထူးသဖြင့်အမျိုးသမီးတွေနဲ့ပေါင်းဆက်ဆက်လုပ်တာမျိုးဆွေမင်းမျိုးမင်းလေးတွေနဲ့ဟိုအိမ်ချင်းမျိုးကြီးကဆက်လုပ်တာမျိုးအနေငယ်ညမှာတို့ရတွင်စာချုပ်စာတမ်းနဲ့လုပ်ရင်တော့ပြဿနာမရှိဘူးတိုးတော့တွားနာနေတာတစ်ပတ်လောက်ရှိပြီတို့ဒူမိတ်ဆွေတို့ဒီရက်ကာလအတော်တွေမှာအညံ့တွေထပ်ပြောင်းဆက်ပစ္စည်းအသစ်ဝင်တာမျိုးတွေညံ့ပါတယ်ဆက်ချုပ်တဲ့လုပ်ငန်းတွေအချုပ်တဲ့လုပ်ငန်းတွေစားတောက်ကုန်လုပ်ငန်းတွေစမ်းစီစေစားစားတောက်ကုန်တဲ့ပတ်သက်တာမျိုးတွေမှာရင်းနှီးလှုပ်ဆောင်တာမျိုးတွေနည်းနည်းလေးကံညာအားနေစေပါဒါပြီးတော့ OA Champion ကိစ္စတွေအာမခံကိစ္စတွေစာချုပ်စာတမ်းတို့ကောင်ကိုလိုက်လံပို့ပေးတာမျိုးတွေလုံးဝအနေငယ်လေးတတိထားဆင်ပြေဖို့လိုအပ်ပါတယ်ဆွေမျိုးသားချင်းကိုဖြစ်နိုင်ထုံးစံတိုင်းအိမ်မလာရလို့စိုက်ဖို့တာဤလာတို့ရှင်သားမြင်ရအိမ်လက်မလာရဘူးစိုက်ဖို့တန်းထားတာပို့ပြီးတော့ကောင်းပါမယ်ဘာလို့လဲဆိုတော့ဟိုပြဿနာအပူလေးတွေပစားပေါက်ကိုပြဿနာအပူလေးတွေဖြစ်ရတတ်လို့ပါပြီးတော့မိတ်ဆွေရဲ့ဟိုကောင်းကျိုးကိုထမ်းဆွေမျိုးသားချင်းညာညံ့နေတယ်ဟာတိုက်ပေးတာပါဟိုဘယ်လိုလဲ
ကိုယ်ဝင်တဲ့ကိုယ်ကိုယ့်အပေါ်နဲ့ကိုယ်ဖြစ်ရတတ်တဲ့အတွက်ကယူဆိုင်စဉ်ကြံပေးဖို့လိုအပ်ပါတယ်။ဒါထို့သူဟိုအိမ်ရှင်မီတွေအာမခံကိစ္စတွေစာချုပ်စာတမ်းတွေစက်ပစ္စည်းတွေနဲ့ပတ်သက်လို့လောက်ဆောင်တာမျိုးတွေနည်းနည်းညံ့ပါတယ်။ဒါအပြင်မိမိအနီးကပေါင်းတဲ့ဆက်ဆံထိတွေ့နေတော့အလုပ်လုပ်ရတူတူအတူတူပဲတောက်ကြတော့မှဟိုအင်္ဂါသားသမီးအမျိုးသမီးလုပ်ငန်းလုပ်ရတူတ
ก็ไม่รู้ผิดหรือเปล่าอย่างนี้อะไรก็ยังไปเที่ยวมาดูพี่หลุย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 อะไรก็ยังไปเที่
ဖြစ်ခြင်းရတဲ့အတွက်ဒါမျိုးလေးတွေမှာကယူဆိုင်ပါနှုတ်ကြီးအဖြစ်တွတ်တာဒီနှစ်ထဲမှာ ဒီလာထဲမှာလုံးဝတတိထားစင်နေပြီပေါ့လိုအပ်ပါတယ်ပြီးတော့လုံလဲလာယာရူအထက်လူကြီးအကြီးကဲတွေရဲ့ဖီအားပေးမှုလေးတွေကြောင့်စိတ်ပန်းလူပန်းစီမင်းစီကန်းလေးတွေကြောင့်စိတ်ပန်းလူပန်းစိတ်မောလူမောလေးတွေအနေနဲ့ဖီအားတက်တယ်စီမင်းစီကန်းဆိုင်ရာကိစ္စကြီးလေးတွေမှာမိမိဟာပြောင်းလဲဟိုနာရတာမျိုးလေးတွေကြောင့်မိမိနဲ့ပတ်သက်ပြီးတော့ထင်မှားကြံ့ကြံ့မှုလေးအနေနဲ့ကြုံရနိုင်တယ်ဒါအပြင်တောက်ကြ
ပါတယ်မြောက်စုစုရက်တွေပြီးမှတော့ပါတယ်လူငယ်တွေရှိမှတော့ဝေးကွာနေသူတွေပြန်လဲစုံစည်းရတတ်ပါတယ်ဟိုအရှိမဆိုလို့ရှိရင်တော့ဟိုဝေးကွာနေသူတွေပြန်လဲစုံစည်းပေါင်းစည်းရတတ်တယ်လို့ငါဘုရားအစမပြေတဲ့မိတ်ဆွေအရှိမပြန်လဲအဆက်အသွယ်ရပြီးတော့အဲဟိုအဆက်အသွယ်ရနိုင်ပြီးတော့ကြောက်တော့သူချာလင်းတွေ့နိုင်တယ်ပေါ့ဆိတ်ဆက်လက်ထက်မင်္ဂလာပြုလို့လူတွေမိတ်ဆွေများအနေနဲ့လဲပြုလို့လူ
ไม่สวยดาลงเนี่ยได้ลงนี่บาดไหนจาตัวเนี่ยเสียบามาไม่สวยเลยลักษณะโตตัดลาနိုင်หมดเว้ยสิบาเลยสวยเจ้าเสียก็เปล่าจ้าดูบาเลยงวยจีเนี่ยปะตันเสียเยเยที่ฮ้อเยดาตะคู่จีเลยไม่สวยดาลงเนี่ยได้ลงนี่บาดไหนจาตัวเนี่ยเสียบามาไม่สวยเลยลักษณะโตตัดลาနိုင်หมดเว้ยสิบาเลยสวยเจ้าเสียก็เปล่าจ้าดูบาเลยงวยจีเนี่ยปะตันลงจုံนี่บาดไหนจาบิญั่นตัวเสียบามาไม่สวยดาบ่าวบาตาเตียแลปูลงนี่ดาเสียสันติตาตะมีดิมาบาตาเต
ကျွန်တော်တို့ကလည်းဒီကနေ့ဒီနေ့ကလည်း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 
ဖြစ်ရှိနိုင်ပါတယ်ဒါအပြင်မိတ်ဆွေတို့ဒီကလာတော့အတွင်းဒီအပတ်တာအတော့တွင်မှာပညာနဲ့ပတ်သက်ပြီးတော့ဉာဏ်နဲ့အသိပညာနဲ့ပတ်သက်ပြီးအသုံးချရင်ပို့ပြီးတော့အားသာစေပါတယ်ဒါကြောင့်စန္ဒီသာသမီးတွေကခွန်အားထက်အသိပညာဘဟုတုတာပညာကိုအသုံးချရတော့အလုပ်တွေပညာကြီးကိုကိုစားပြုပြီးဉာဏ်ပညာကိုစမ်းကျင်လုပ်ရတဲ့အလုပ်တွေမှာအမှန်တရားအားသာကောင်းမှာပါတယ်တို့တော့ခရီးသွားကိစ္စမျိုးလေးတွေက
mew ta chin paung thin soe yin naw kaung ma ye ani soe yin naw kaung bo eh so lo ho jan du ko jaw chin khan da da lo phit tan de mana lo pokat mu le de chong ma tat de so la le that law pyo cha lo le shwe wen tat ba de kaung ma de sei shwe ngwe chaung nya yarana banan nya ka a de le ti ti panat la so a sa chi de tan mo shi de pisi de wen la tat da lo ta ta mi ye ya shi da myo de le chong ma da myo phit ya tat ba de pi lo aim ma the ma ko wen saung na myo ko wen saung myo tamit lo swa yu aim ma mat de a kha da so yin a di a tait na mi ko saung pi lo thi
ကျွန်တော်ကိုပြီးတော့ကန်ဆန်းထိုးပေးပါဒါဆိုရင်မိတ်ဆွေရဲ့ဘဝတစ်စီပြောင်းလဲသွားတယ်ကန်ကျမတွေကိုကြုံပြီးရရှိရပါလိမ့်မယ်အိမ်အတွင်းမှာမိသားစုအတွင်းမှာပြားလာဆိုရင်မကောင်းပါဘူးเนาะပြားလာဆိုရင်မကောင်းပါဘူးမိမိအိမ်အတွင်းမိသားစုတူတယောက်အတတ်အန္တရာယ်ထိခိုက်တာမျိုးတွေဖြစ်ရတတ်တယ်အတွက်အိမ်တွင်းမှာမိမိအိမ်ကိုပြားလာဆွဲတာမျိုးပြားလာကတ်တာမျိုးဆိုရင်အတတ်နိုင်ဆိုဖယ်
ော်ပြီးတော့ဖျံမာအားပြားပြီးပြီးပါတယ်နော်ဒါလေးကဆရာဘုဟုတ္တအနေနဲ့ဆရာတခုပြောပြပေးတာဖြစ်တယ်အဲဆရာကောင်းနေမှာလည်းအခုကြောက်နေဟာလားဆရာတိကျန်ပြီဆိုတော့ဆရာထောက်တဲ့ပတ်လိုက်ရတယ်ဟာဟိုမတိကျန်နေလည်းကြိုက်တော့တင်နေမရဘူးဟိုတော်တော်ကိုဟိုလူပိန်းကြာနေပဲအဲ့ဒါလေးဆရာအာသာကြလားအာနေကြလားဒီကြတာကတော့ဟိုဖြစ်တည်မှုတိုင်းကိုလက်ခံရမယ်နော်ဆိုလိုတာဒါကြောင့်ဟိုပြားလာဆိုရတာမျိုးပြားလာတတာမျိုးကောင်းပါဘူးတခါချွတ်နောက်နောက်ဆရာလုပ်ပြပြောပြအောင်ခါသာလေးလည်းအိတ်ရှင်ပြောင်းပြင်းသွားအပြည့်ရပြောင်းသွားဆရာနှက်ခမ်းကိုလေအိတ်နေနေပြားလာတုတ်တာလားအဲ့ဒါဆရာဘာဖြစ်တာလဲဟာစဉ်းစားနှက်ခမ်းကိုပြားလာတုတ်တာဆိုတော့ဆရာအဲ့ကောင်မလေးကလည်းလုံးဝနည်းနည်းလောက်ပဲခင်လဲခင်ဖရနေလင်းရတတ်တယ်လို့ဆရာပြောလိုက်တာမကြပါဘူးလင်းရသွားတယ်အဆရာကဘလူဟောလိုက်တာလေဘောနဆရာတပည့်တွေကပြောတာဘာလို့မသိဘူးလို့ငါအတိတ်မိတ်ဆရာတို့ထဲမှာလည်းသူတို့မတွေ့ဘူးပါပြားလာဆိုတော့မဟုတ်လို့ပြားဆိုတာပါလေဆိုတော့ပြားဆိုတော့ကြားနဲ့တူရအောင်ကြားတူတော့အဲ့ဒါယောက်ျားရသူကအပြိုလေးကောင်းမလေးဆိုတော့အိတ်နေတယ်ပြားလာဆိုတော့ယောက်ျားရနှာခမ်းကလာနန်းသွားတာဟုတ်လို့အဲ့တော့လင်ရတက်တယ်ဟောလိုက်တယ်ဆိုတော့ဒါမျိုးပေါ့နော်ဆိုတော့ဟိုဒါရှိစရာလေးပါနော်တကယ်လည်းရသွားပါတယ်အဲတိုးတော့ဟိုဇာကဒါလေးကိုဆက်ဆက်နံနံရည်စရာအနေနဲ့ပြောပြတာဒါပေမဲ့ယူတတ်ရင်တော့ပညာပေါ့ဟုတ်ပြီဆိုတော့ဒါကြောင့်မလို့မိတ်ဆွေများဒီကာလအတော်ဒီမှာအချိုးပေးစီတဲ့အရာအနေနဲ့အဝါရောင်ခဲရောင်ငွေရောင်အကျိုးပေးပါတယ်ဒါအပြင်ဟိုအပန်းရောင်ဖြော့ဖြော့လေးဝစ်စင်တာမျိုးလေးတွေအဲဆရာဝစ်ထားတဲ့အတူလို့ပေါ့ဟိုအပန်းရောင်ဖြော့ဖြော့လေးဝစ်စင်တာအဲစကက်ကြွားလိုက်တယ်ဒါဆရာမျိုးဝယ်ပြီးတာနော်အဲဆိုတော့ဟိုဆရာဘယ်လိုပြောမလဲအပန်းရောင်ဖြော့ဖြော့လေးတွေပါတော့အဝယ်စားလေးတွေကိုဝယ်ဝစ်စင်တာမျိုးလေးတွေကကံကောင်းစေးပါတယ်ဒါအပြင်ဟိုမိတ်ဆွေတို့ဒီကာလအတော်တွေမှာမနက်မိုးလေးနဲ့အခါမှာနော်မနက်မိုးလေးနဲ့အခါမှာဖရားလေးကိုတော့ဥငားချိန်အနည်းဆုံးချပြီးတော့ဟိုလုံးလိုက်ပါဥငားချင်းလေးချပြီးတော့နော်မျက်နှာလေးပါလေးတက်ပြီးတော့ဖရဲတောက်တော်မျက်နှာလေးရတော်ကြီးလေးလှူအတက်နိုင်ဆိုတော့ဆရာမေတ္တာတုပ်ရွတ်ခိုင်းတယ်မေတ္တာတုပ်လေးရွတ်ပါဒါဆိုရင်မိတ်ဆွေရဲ့ကံဟာပွင့်လန်းပြီးတော့အဆိုးတွေဝေးသွားပါလိမ့်မယ်ဆောနာလိုပေါ့အဆိုးပြင်ဖြစ်ပါစေအကောင်းပြင်ဖြစ်ပါစေထင်ပေါ်ကြော်ကြားတတ်တဲ့အတွက်ဒီကာလအတော်တော်မှာမလုပ်ရမလဲဆိုတော့မနှက်တိုင်းသုံးမဟုတ်မနှက်တခါညနေတခါမျက်စောပြရမှာအမွှေးနှက်တာလေးပူဇော်ရတယ်ဆရာဆိုအများနဲ့ဆရာကဆူချက် online နဲ့ပတ်သက်ဆရာအမွှေးလေးပြန်တယ်ဆိုလို့ရဆရာဘာလို့ပြန်တယ်ဆရာရေမွှေးကြိုက်လို့လားအဲမဟုတ်ပါဘူးဆရာမျက်စောပြရဘူးတမာဒီကနှာခေါင်းနှက်မြက်တွေပေါ့ပူဇော်ပြဖိတ်တဲ့တော့ဖြစ်တဲ့အတွက်အမွှေးနှက်တာလေးပြန်လာလေကိုလှုပ်တဲ့အလုပ်ကထင်ပေါ်ပေါ်မှုလူတိမှုကြံကျဲမှုပျော်ချမ်းမှုနဲ့သက်ဆိုင်တဲ့အတွက်ဟိုကောင်းတဲ့အတိတ်နမိတ်ကိုဆောင်ပြီးတော့အမွှေးနှက်တာလေးစုပြန်နေတဲ့သဘောနဲ့ဟိုမိမိရဲ့တင်းကုံတင်းဟာကောင်းခြင်းကိုဆောင်နေဆိုတဲ့အတိတ်နမိတ်လေးထားပြီးတော့မနတိုင်းအမွှေးနှက်တာလေးစုပြန်တာမျိုးဟိုအလုပ်လိုရာလေးတွားတဲ့အခါအမွှေးနှက်တာစုပြန်ပြီးတော့လှုပ်ဆောင်ပေးပါဟော online shop ရောက်နေမိတ်ဆွေဒါဆိုရင်လည်းရေရံဖြစ်လာပြီဒီချာနေတာလေးဟောဒါလေးကိုတခြားလေးလှုပ်ဆောင်ပေးပါကောင်းမွန်အားသာကောင်းမွန်စေနိုင်ပါလေလက်စစ်ပစ္စည်းနဲ့ပတ်သက်ပြီးတော့အသည့်ဝင်တက်တယ်လဲရတက်တယ်ပါစင်နေရပြောင်းဆရာကအဖြူအပြာနဲ့ရမ်းလိုက်ပါလေရှင်နေအမှန်ဆရာဩခါလာဩကြကိုလိုက်မလို့ဆရာဆရာရမ်းနောက်တာများတော့ဆရာမနောက်တော့ဘူးနော်အဲဆရာဆရာစကွာကိုကြည့်နေတာကတော့လည်းပြန်လိုက်တာဆိုတော့ဟုတ်ပြီထားပါတော့ဆရာစားနေတော့ဟုတ်ပြီနောက်တစ်ခုကနိုင်ငံခြားခရီးသွားရေချမ်းမြေချာ passport visa လုပ်ငန်းနဲ့ပတ်သက်လာရင်အကျိုးပေးပါတယ်ရှေ့တူဆောင်ရွက်ပါတို့ရတယ်ငွေကြေးနဲ့ပတ်သက်ရင်မယုံမဲနဲ့မလွဲပါနဲ့မလိန်ခံအတက်ကြောင်းဆရာကထပ်လောင်းပြောကြားလုပ်ပါတယ်ဘာသာစကားသင်တန်း passport visa လုပ်ငန်းနဲ့ပတ်သက်လို့ရှေ့တူလုပ်ဆောင်လို့ကောင်းပါတယ်ငွေကြေးနဲ့ပတ်သက်ရင်ညံ့သွားနိုင်စရာအကြောင်းမရှိပါဘူးခင်ဗျာနော်ဟုတ်ပြီးတော့နောက်တစ်ခုအနေနဲ့ကမိတ်ဆွေတို့ဒီကလာတည်းမှာကိုယ့်ရဲ့ရောင်းကုန်တွေဝယ်ကုန်တွေရောင်းထွက်ဝယ်ထွက်ရောင်းသွက်စီဖို့အတွက်အယောင်းဝယ်ကောင်းစီဖို့အတွက်ဆိုရင်ဘာလုပ်ရမလဲဆိုတော့မိမိအိမ်မှာမိမိအိမ်မှာအသုံးပြုနေတဲ့ကြံမွေးကြက်တောင်တို့မဟုတ်လို့ရှိရင်ဆရာတို့ဟိုဘယ်လိုပြောမလဲဟိုတောက်ဘလို့ခေါ်တာကြံမွေးတို့ကြက်တောင်တို့ခုဆိုလို့ရှိရင်အဲ့လိုဟိုအသေးလေးတွေလေးဟိုပင်ကအမြင်တွေပါလက်ရှင်အဲ့ဒါလေးတွေနဲ့ဟိုထိတွေ့ရိုက်တွေ့ပြီးတော့ဟိုရောင်းလိုက်ရောင်းထွက်အောင်နှုတ်ကနေထွက်ခိုင်းလိုက်ပါဒါဆိုရင်အဆင်ပြေသွားပါလိမ့်မယ်ဆရာတိတ်မလိုက်မရှင်းပန်းရောင်းနေတယ်ဆရာပန်းဘာဆိုလားမပြောတော့ပါဘူးဆရာဟိုဒါမျိုးလေးတွေ ਨੇ ပတ်သက်ပြီးတော့ဆရာခဏရေမဟောတော့ပဲနေတော့နော်စိတ်ကောက်ပြီးတော့ဒါဆိုတော့ဝင်ငွေကျမ်းပြီပါဆရာလေအမှန်ပဲဝင်ငွေကျမ်းပြီခင်ဗျာနော်ဟိုဆိုလိုတာကဟိုဒီလာတော့မှာစနေတရားငွေကံကောင်းနိုင်တယ်အချိုးပေးတဲ့အရာဟာတောင်ဆူဆူရက်နဲ့အရှိပါအရာဟာကံကိုအာသာကောင်းမှစေနိုင်ပါတယ်အိမ်တော်ကြီးမှာဆိုရင်တော့လင်ယောက်ျားရဲ့နဲ့ပတ်သက်တော့မိမိအိမ်တော်ဘက်နဲ့ပတ်သက်တဲ့ဆွေမျိုးသားချင်းတွေကြောင့်ပြဿနာဖြစ်ရတာလွယ်ကျန်တာဘာမှမဖြစ်နိုင်ပါဘူးဆရာပြောရနော်မိမိအိမ်အောင်ဘက်ရဲ့အိမ်အောင်ကြီးမှာမိမိအိမ်အောင်ဘက်ရဲ့
toka bin bin ma bin la kaung lu ye su myu ta shin kaisa di chang ba lwan yin chan na ba ma su su wo wa ma phit nai ma wu so ye chang sia ga pyo lu ba de sia ngana bin ni mi yin 0936 0936 kwa at telegram ma phit si 7902904116 kwa at telegram ma phit si viber number 6883111 ma phit si set twe mi myan nai ma de jeria ni ne ma pyo mi lo ya mu pyu mu sa ngat dai lou saung ne ka dai ma sia pyo de a mu ina ta li phyan lwa yin pye so mu aung ni de ba bi jeria ni ne pyo ain sia ga ba jeria li pye chin da le so ngwe ji kan kaung si bi a sat sa ya a sin pye si ya twat a chu wa pyo de sia ho ga ma la pyo sia lai che ma so yin ne sani de twat so yin pu pyo jeria li o ti sia li pyo de naw so lo sia ti khu ga pye lai shin ma de ngwe ji kan kaung si ya twat sia ga ba long thong ga le so ba de de ma le ma yue bo bi ဝေးကြီးကံကောင်းစီရံအတွက်ငွေကြီးကံအားသာကောင်းမွန်စီရံအတွက်အထူးကိုစွမ်းတဲ့ရေတရာလေးကိုစနေနေ့စောင့်မှာကျုံနတ်အောင်ပြီးစီပေးချင်ပါတယ်။အဲပြီးရင်ကောင်းပြီးရင်ကောင်းမူလိုက်ပါဦးမယ်။ဝေးကြီးကံကောင်းစီရံမိတ်ဆွေတို့အနေနဲ့ငွေကြီးအဆက်ဆက်ရရအစဉ်ပြေစီပြီးတော့ ငွေကြီးနဲ့ပတ်သက်လို့ကံကောင်းစီရံအတွက်ရေရရာလေးကိုဆရာအဆရာရှင်းပြသားတယ်အခုမှအမဟဲ့တမ်းပြီးတော့အပြောင်းလဲနေများတယ်နော်စနေနေ့အဟိုဆရာကရေရရာလေးပြေးချင်ပါလေငွေကြီးနဲ့ပတ်သက်ပြီးအခက်အခဲတွေအစဉ်ပြောင်းလို့ဘာနေရမှာလဲဘာနေရရပါလဲနော်ဟိုယူကျူကလည်းမေးဆရာဟုတ်ပြီငွေကြီးကံကောင်းစီပြီးတော့အဆက်ဆက်ရရအစဉ်ပြေးစီရံအတွက်နဲ့ပိတ်နေတဲ့လက်တွေပွင့်လန်းစီရံအတွက်ရေရရာလေးပြေးပြီး
ဒီတော့ဘာနဲ့ဆိုင်တဲ့ခုနကမဒီဒီပေါ့စီပါစီပြီးတော့စနေကြိုခွင့်ပြရမှာတော့ရလူတိုင်းပါမိတ်ဆွေရကအထူးထူးခြားခြားတည်တည်တတ်ကောင်းမလားမိတ်ဆွေရအကြောင်းပြောရင်လည်းစနေသားသမီးတွေအားလုံးအဆက်အစပ်အရအောင်မြင်မှုအပေါင်းတတကူဆောင်ကြပါစေကဲဒါကတော့ဆရာတို့ခုနှစ်ရက်သားသမီးအဆက်ခုနှစ်ရက်အဆက်ဟုတ်လားတနင်္ဂနွေနေ့ဆက်စနေအဆုံးနေသားတွေအားလုံးတို့ဆရာခေါ်ကြပြီးခဲ့တာဖြစ်ပါတယ်
ကျွန်တော်တို့ရဲ့မိသင်္ကာချန်နယ်ကိုနားဆင်ပြီးရခါမှာကျွန်တော်တို့ရဲ့မိသင်္ကာချန်နယ်ကိုစက်ခွက်လေးမနေ့ရသေးဘူးဆိုရင်စက်ခွက်လေးနေပြီးအားပေးသွားကြပါလိုင်ရန်ရှယ်ယာလေးလုပ်ပေးသွားကြပါခင်ဗျာအားလုံးတော့ကြည့်ရှုသူချက်ပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုကြမှာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မိသင်္ကာချန်နယ်ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာရှယ်
ဒီနေ့ကျွန်တော်တို့ရဲ့ဆန္ဒတလုံးတော်ဝါတွေပြည့်ဝနိုင်ကြပါစေလို့ကျွန်တော်တို့ရဲ့မြင့်တင်ခါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်